Bangladesh ma phan si khan tha ya de Myanmar tadin taw na u a yi tan tan man ni le ya so ya saung ywet ma tadin sa le tadin nwe go na sin chi shi ya ma ba Mingla ba khmyar di ni 2019 ku ni September 16 ye Myanmar takrit 1389 ku ni taw tadin la pi so 17 ye စနေနေ့ညပိုင်းလွတ်လပ်တဲ့အာရှတန် RFA ရဲ့မြန်မာပိုင်းစီစဉ်တွေကိုရန်ကုန်မြို့ RFA ရုံးဝဲကနေထုတ်လည်နေပါပြီ။ကျွန်တော်ကတန့်စင်ပါ။ကျွန်မတက်ဆူအောင်ပါ။ဒီနေ့အတွက်သတင်းတွေကိုစပြီးပြောပြပေးပါမယ်။ဘင်္ဂလားဒေ့ရှ်နိုင်ငံမှာသတင်းသွားယူတဲ့မြန်မာသတင်းတောင်နှစ်ဦးဖမ်းခံထားရတဲ့ပတ်သက်ပြီးတန်တမန်နီလည်းအရာဖြည့်ရှင်းဆောင်ရွက်သွားမယ်လို့ကြံကြားရေးဝန်ကြီးဌာနအမြဲတမ်းအတွင်းဝင်ဦးမျိုးမြင့်မောင်ကပြောပါရယ်။ကိုမင်းစရာဦးနဲ့ကိုခွန်လက်တို့ဟာတရားရုံးကိုရောက်နေပြီဖြစ်တာကြောင့်တစ်ဖက်နိုင်ငံရဲ့တရားစီရင်ရေးကိုဝင်ရောက်ဆွတ်ဖက်တာမျိုးတွေကိုလုပ်လို့မရဘူးလို့ဦးမျိုးမြင့်မောင်ကပြောပါရယ်။ပထမဆုံးကတော့ဖြစ်စဉ်တစ်ခုကိုကြည့်မယ်ဆိုရင်ဒီဘာကြောင့်ဖြစ်လဲဆိုတော့ကျွန်တော်ကြည့်ရတစ်ဖက်နိုင်ငံဒီစဲဥပဒေချိုးဖောက်တာရှိလား။ဒါမှမဟုတ်မချိုးဖောက်ခွင့်နဲ့ဘလို့ဖြစ်နေတာလဲ။ဒါမျိုးတွေတော့ကျွန်တော်တို့သိဖို့လိုပါတယ်။ကျွန်တော်တို့ဒီနိုင်ငံတော်အစိုးရအနေနဲ့လည်းကျွန်တော်တို့လိုအပ်တယ်လို့အမေးမြန်းနေတာမျိုးလေးတွေရှိပါတယ်။ကျွန်တော်တို့ဥမာအဖြစ်ပြဆင့်နေတာမျိုးလေးတွေနိုင်ငံသားကြီးရနေပြီးတော့နေတာမျိုးတွေရှိပါမယ်။ဒီပေါ်မှာမူတည်ပြီးတော့သူတို့ကဘာကြောင့်ဖြစ်တာလဲဆိုတာသိတဲ့ပုံမှာမူတည်ပြီးမှပဲဆက်ပြီးတော့ဆောင်ရွက်နိုင်တဲ့အနေအထားမျိုးဖြစ်ပါတယ်။တရားရုံးမှာရောက်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်ကဖြစ်စဉ်နဲ့အနောက်ကျွန်တော်တို့တစ်ဖက်ကလည်းမနစ်နာအောင်ကျွန်တော်တို့ကဒါတဏ္ဍာန်ဆိုင်ရာညှိနှိုင်းတာမျိုးတွေမေတ္တာရတာမျိုးတွေပေါ့။နိုင်ငံနဲ့တနိုင်ငံရဲ့တရားဥပဒေစိုးမိုးရေးပုံမှာတော့ဒီနိုင်ငံကမှဆက်ဖက်တာမျိုးကတော့ဟိုလုံးလို့မရပါဘူး။သူတို့တအူဟာမြန်မာနိုင်ငံကနေထွက်ပြေးလာကြတဲ့မွတ်စလင်ဒုက္ခသည်တွေကိုဂျာမနီနိုင်ငံက GE ကိုသတင်းဌာနအတွက်ဓာတ်ပုံရိုက်ပေးဖို့တွားရောက်ခဲ့ကြရင်ပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့ကကော့ဆက်ကစားနယ်ထဲမှာဖမ်းခံခဲ့ရတာဖြစ်ပါတယ်။မြန်မာအစိုးရဘက်ကလည်းဘင်္ဂလားဒေ့ရှ်နိုင်ငံအစိုးရဘက်ကိုမေးမြန်းထားတယ်လို့ဦးမျိုးမြင့်မောင်ကပြောပါတယ်။သူတို့နှစ်ဦးကိုချွင်းချက်မရှိအမြန်ဆုံးပြန်လွှတ်ပေးနိုင်ရင်နိုင်ငံတော်အစိုးရကဆောင်ရွက်ပေးဖို့အတွက်မြန်မာနိုင်ငံစာနယ်ဇင်းကောင်စီပံ့ပိုးပါMGN တို့လည်းမြစ်တာရက်ခံထားတယ်လို့သိရပါတယ်။ကိုမင်းစရာဦးနဲ့ကိုခွန်လက်တို့ဟာအလွတ်တန်းထပ်ပုံသတင်းတောက်တွေဖြစ်ကြပြီးပြီးခဲ့တဲ့မက်ရှလာကပြင်သစ်ညီချင်းမှုဌာနကကျင်းပပြုလုပ်ခဲ့တဲ့ကိုချိန်မြောင်ရန်ကုန်ဖိုတိုဖက်စတီဗယ် 2017 မှာကိုခွန်လက်က The Forgotten One နာမည်နဲ့ပထမဆုံးရခဲ့ပြီးကိုမင်းစရာဦးကတော့ရန်ကုန်ဖိုတိုဖက်စတီဗယ်ပွဲတွေမှာဆုတွေရခဲ့မှုသူလည်းဖြစ်ပါတယ်ရှင်။အမေရိကန်နိုင်ငံရဲ့အရှေ့တောင်အာရှရေးရာဒူလက်ထောက်နိုင်ငံသားရေးဝန်ကြီးမစ္စတာပက်ထရစ်မာဖီယာစက်တင်ဘာလ18ရက်နေ့မှာမြန်မာနိုင်ငံကိုလျှောက်လာရောက်လာမှာဖြစ်ပြီးရခိုင်ပြည်နယ်ကိုလည်းသွားဦးမှာဖြစ်ပါတယ်။စစ်တွေမျိုးကိုတော့လာမယ့်သတင်းပတ်ထဲမှာရောက်မယ်လို့ရခိုင်ပြည်နယ်ဆိုရဖွဲ့တွင်မှဦးတင်မောင်စွေကပြောပါတယ်။ကျွန်တော်မောင်တော့ကြည့်တယ်မသိပါဘူး။ဒါတော့စစ်တွေလိုလာမှာပေါ့။မောင်တော့ကြည့်တယ်ဆိုတော့တော်တော်မသိဘူး။တော်တယ်မှာဆိုတော့နိုင်ငံသားရေးဝန်ကြီးကနားနေမယ်ဆိုင်တယ်။ကိုကနေပြီးတော့နော်ဟိုသွားပြန်ပြုတယ်ဆိုရင်ကျွန်တော်တို့ကသူဆက်သွားမှာပေါ့။စစ်တွေလာမှာစက်တင်ဘာလ19ရက်နေ့နေပြည်တော်မြန်မာကွန်ဗင်းရှင်းစင်တာမှာပြုလုပ်မဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ရဲ့နိုင်ငံတော်အခြေပြအမိန့်ခွန်းပြောကြားမဲ့ခန်းနာကိုလည်းတက်ရောက်မှာဖြစ်ပါတယ်။သူ့ရဲ့ရခိုင်ပြည်နယ်ခေးစင်မှာတော့ပြည်နယ်ဝန်ကြီးချုပ်ဦးညီပူနယ်တွေ့ဆုံမှာဖြစ်တယ်လို့ရခိုင်ပြည်နယ်ကနိုင်ငံရေးပါတီခေါင်းဆောင်တွေနဲ့လည်းတွေ့ဆုံမှာဖြစ်ပါတယ်။ဒါ့အပြင်စစ်တွေမျိုးကမွတ်စလင်လူမှုအဖွဲ့အစည်းတွေနဲ့တွေ့ဆုံမှာဖြစ်ပြီးဒုက္ခသည်စခန်းတွေကိုလည်းတွားရောက်ကြည့်ရှုမှာဖြစ်တယ်လို့သိရပါတယ်။ CNN သတင်းမှာဖော်ပြထားချက်အရတော့ရခိုင်ပြည်နယ်ရေးကိစ္စနဲ့ပတ်သက်ပြီးမော်တော်ဒေသကိုလူသားချင်းစာနာတဲ့ကူညီပေးနိုင်ရေးအတွက်မြန်မာအစိုးရနဲ့ဆွေးနွေးမယ်လို့ဆိုပါရခင်ဗျာ။လာမယ့်စက်တင်ဘာလ19ရက်နေ့နေပြည်တော်မြန်မာကွန်ဗင်းရှင်းစင်တာမှာနိုင်ငံတော်တိုင်နိုင်ငံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ဟာနိုင်ငံတော်အခြေပြမိန့်ခွန်းကိုအင်္ဂလိပ်လိုပြောကြားမှာဖြစ်ပြီးမြန်မာအသံ၊ရုပ်မြင်သံကြား၊ရေဒီယို၊ FM line အားလုံးကနေတိုက်ရိုက်ထုတ်လွှင့်သွားမှာဖြစ်ပါတယ်။မနက်7နာရီမှာမိန့်ခွန်းပြောကြားမှာဖြစ်ပြီးမိန့်ခွန်းပြီးသွားတဲ့အခါမြန်မာလိုဘာသာပြန်ထားတာကိုပြန်လည်ထုတ်လွှင့်မှာဖြစ်တယ်လို့ကြံကြားရေးဝန်ကြီးဌာနအမြဲတမ်းအတွင်းဝင်ဦးမျိုးမြင့်မောင်ကပြောပါရယ်ဒီနိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်က19ရက်နေ့မှာ MICC2 မှာကျွန်တော်မနက်7နာရီမှာနိုင်ငံတော်အခြေပြမိန့်ခွန်းသဘောမျိုးပြောပါပြောတဲ့အကြောင်းအရာတော့ဒါမျိုးသားပြန်တဲ့တင်မြင်ရင်းနဲ့ဒါညီညာရေးဆိုင်ရာပေါ့နော်အဲ့ဒါနဲ့ပတ်သက်လို့ပြောမှာဖြစ်ကျွန်တော်တို့မြန်မာအသံနဲ့ရုပ်မြင်သံကြားက live လွှင့်မယ်ပြီးရင် MITV မှာလည်း live လွှင့်မယ် video လို့ကျွန်တော်တို့ FM လို့အဲ့ဒါတွေမှာကျွန်တော်တို့ live stream တစ်ခါလည်းလွှင့်မှာ Facebook ပေါ့နော် website မှာလည်းကျွန်တော်တို့ဒါလေး live တင်မှာ live လွှင့်တဲ့အချိန်မှာတော့သူကအင်္ဂလိပ်လိုတစ်ခါလည်းပြောမှာဖြစ်တဲ့အတွက်အဲ့ဒီအချိန်မှာတော့ subtitle မြန်မာလိုတော့ထိုးနိုင်မှာမဟုတ်ဘူးဒိုင်းနဲ့အားလုံးမိန်ခွန်းပြီးသွားပြီဆိုရင်ကျွန်တော်တို့ဘာသာပြန်မယ်ပြန်ပြီးလို့ရှိရင်ပြန်ပြီးပြန်မှာပါပြန်ပြီးပြတဲ့ခါကျလို့ရှိရင်တော့ subtitle လေးထိုးပြီးတော့ပြောင်းရနိုင်အောင်လုပ်ပါ
ไอ้หนึ่งคนมั้งมีตั้งใจเลยเต็มใจยิ่งเช่นยิ่งใส่อะไรเนี่ยเป็นแต่เจ้าอย่างเลยกูแท้ตัวเจ้าจะมาพิบาร์เลยตีด้วยมาเชื่อใจเดนงั้นก็ถ้าตั้งแต่มันเลยเจ้าจะมาพิบาร์เลยที่ป้ากับตั้งแต่มันเลยเจ้าผู้พิจารณาเลยลุตียาวาเลยตีด้วยมาเดินเท้าด้วยเนี่ยเจ้าจะยังวุ่นยิ่งทางกูจูดินสิ่งพิจารณามาพิบีที่ป้ากับลายเอาเดินอยู่จะมาเดินเท้าด้วยตัวเลยพิจารณาสั่งสิ่งที่ยังสาวยังพิจารณาเลยลุตียาวาเลย ตอนสั้นสุดที่อาทิตย์ไปด้วยอเมริกันนั่งเงินนิวยอร์กมีมาจิมบามีกูรู้แต่ไม่กล้าช่วยด้วยนี่ละกันกูจะอยากพูดสิ่งเก็บไว้ไหมจะใครดีเนี่ยมองดูยี่ปอกกี่สาวยี่ป้าวิ่งเฉลี่ยจะจังนี่ละกันกูกลายมาจะอยากไปดูแต่ไม่รู้เห็นหรือเป็นทุยว่าจะอยากมาพิบาร์เลยเช่นแล้วใครดีเนี่ยนิวมิวช่วยสิ่งเก็บมาบุสเลนวิโก้จะขายยังไงลูกสุดสุดขยันไปใช่เนี่ยแข่งกันยาร์เลยท้องสู้ชิกาจู่ๆแกเนี่ยตัวเองก็พูดมาตรงกูเนี่ยนิว
ူ၃ယောက်ကိုတာမန်နာကျင်စေမှု၊အိုင်တွေပြပြစေမှု၊အတိဖြတ်မှုနဲ့မှုဖွင့်ထားတာဖြစ်တယ်လို့သူရဲမှုအောင်တင်မှုကပြောပါတယ်။ဟုတ်ကဲ့ဆင်နာပါတယ်လို့။လက်ကမနေရဘူး။အင်္ဂါ၄ရက်၊ငါးကလေး။အဲ့လိုတော့အဲ့ငါးရက်လာပါဘူး။ဒီပုံလေးကပြော။အင်္ဂါ၄ရက်ကအဲ့ဒီလေးဖြစ်စီ။အဲ့ဒီတည်းကတာမန်နာကျင်တယ်ပြီးခဲ့တဲ့စက်တင်ဘာလ12ရက်နေ့ကရခိုင်ပြည်နယ်မြေပုံမြို့ရွာသိက္ကေရပ်ကွက်မှာနေထိုင်တဲ့ဒေါ်စိုးချီဟာမွတ်စလင်တွေကိုရိတ်ခါဖို့တယ်လို့လူတို့ကဆွဆွဲပြီးရိုက်နှက်ခဲ့တာဖြစ်ပါတယ်။ဒါပြင်ဒေါ်စိုးချီရဲ့သဘင်ကိုဖျက်ချခဲ့ပြီးအမျိုးသားရေးတစ္ဆာပေါက်ဆိုတဲ့စာတမ်းကိုလယ်ဘင်းမှာဆွဲခိုင်းကမြေပုံမြို့ကိုပတ်ခိုင်းခဲ့လို့သိရပါတယ်။မြေပုံမြို့မှာအတိုင်းဝိုင်းနှစ်ကူကြာပြဿနာဖြစ်မှာဆိုရင်လည်းအတွက်မွတ်စလင်တွေနဲ့ကုန်ပစ္စည်းရောင်းဝယ်တာဆက်ဆံတာမလုပ်ဖို့မြို့ကန်တန်ဃာတွေနဲ့ဒေသခံတွေကဆုံးဖြတ်ထားတာဖြစ်ကြောင်းမြေပုံမြို့နယ်မဲဆန္ဒနဲ့အမှတ်1ပြည်နယ်လွတ်တော်ကိုယ်စားလှယ်ဦးအောင်ဝင်းကပြောပါတယ်။ဒါပြင်အခုလိုလူကုန်သိက္ခာကြာစင်းစီအောင်ပြုမူတာမျိုးကိုလည်းလက်မခံနိုင်ဘူးလို့ဥအောင်ဝင်းကပြောပါတယ်ခင်ဗျာ။ချက်ခိုင်ကြီးနဲ့မောင်တော်ဒေတာမှာအကြမ်းဖက်တိုက်ခိုက်ခံရမှုတွေနဲ့ပတ်သက်ပြီးအစိုးရအဖွဲ့သတင်းထုတ်ပြန်တာတွေနောက်ကျပြီးကုညီဆောင်ရွက်ပေးတာတွေမှာအားနည်းမှုတွေရှိနေတယ်လို့ဒေတာခံတွေကသုံးသပ်ကြကြောင်းအဲ့ဒီဒေတာတွေမှာကုညီတွေပေးခဲ့တဲ့တီတုအိုဝေဖောင်ဒေးရှင်းကကိုအောင်အောင်ကျော်ကပြောပါတယ်။ဦးတီတောင်မောင်တော်ရတိတောင်မြို့နယ်တွေကဒုက္ခသည်တွေကိုတွားရောက်ကူညီခဲ့တဲ့ရခိုင်မြို့သားကွန်ရက်ပြည်သူ့အိုးဝေဖောင်ဒေးရှင်းနဲ့တင်မင်းကျန်းမာရေးစောင့်ရှောက်မှုအဖွဲ့တို့ကဒီနေ့ရန်ကုန်မြို့ကရခိုင်မြို့သားကွန်ရက်ရုံးကမ်းမှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။အဲ့ဒီပွဲမှာပြည်သူ့အိုးဝေဖောင်ဒေးရှင်းကကိုအောင်အောင်ကျော်ကအခုလိုပြောပါတယ်။စီမံခန့်ခွဲမှုတွေကောင်းကောင်းပေးနိုင်တဲ့သူတွေအုပ်ချုပ်ရေးဦးစီးဌာနကိုအမိန်ပေးနိုင်တဲ့ပုဂ္ဂိုလ်အဖွဲ့အစည်းတွေတက်ဆိုင်ရာပြည်နယ်နဲ့တိုင်းဒေသကြီးအစိုးရအောက်မှာအစိုးရရဲ့အောက်မှာဒီမှာလေဒေသခံတွေရောမြို့ခံတွေရောတဦးတယောက်ချင်းစီကိုစာပေးလိုက်ပြီးမေးလို့ရတယ်ဘယ်သူမှအစိုးရအောင်ကြိုက်ဘာဖြစ်လို့လဲစီမံခန့်ခွဲမှုဆိုင်ရာအားနည်းချက်ကြောင့်မကြိုက်ဘူးလို့ပြောဒါပေမဲ့အဲ့ဒီအစိုးရရဲ့ဩဇာတည်ဘယ်သူ့ဘုံမှာတက်ရောက်လဲဆိုတော့သူတို့အများကြီးမစိစားနိုင်သူတို့ဒီတိုင်းရိုက်ခံစားမှုအပေါ်မှာပဲ response ပြန်ပြီးတုံ့ပြန်တယ်ကျွန်တော်မြင်နေတာအဲ့ဒါလက်ရှိဒုက္ခသည်စခန်းတွေမှာကျန်းမာရေးစောင့်ရှောက်မှုအားနည်းချက်တွေရှိနေတယ်လို့လည်းပြောပါတယ်သတင်းမီဒီယာသမားတွေကိုတရတင်းရယူခွင့်ပိတ်ပင်ထားတာလဲနိုင်ငံနဲ့သတင်းအချက်အလက်ရရှိလာမှာအားနည်းချက်တွေရှိလာနိုင်တယ်လို့ဆိုပါတယ်ပြီးခဲ့တဲ့စက်တင်ဘာလ13ရက်နေ့ကရခိုင်ပြည်နယ်မူတည်တောင်မောင်တော်ရတိတောင်မြို့နယ်တွေကဒေသခံတိုင်းရင်းသား၄တောင်ကျော်ကိုနေရက်ပြန်လည်ပို့ဆောင်ပေးခဲ့တယ်လို့အစိုးရသတင်းထုတ်ပြန်ရေးကော်မတီကသတင်းထုတ်ပြန်ထားပါတယ်နေရက်ကိုပြန်လည်ပို့ဆောင်ပေးတဲ့အပေါ်မှာမူလနေရက်မှာပြန်ပြီးနေလို့ရအောင်လှုပ်ဆောင်ထားမှုအခြေအနေတွေမရှိဘဲပြန်လွတ်လိုက်တာဟာလူတို့အပေါ်စာနာထောက်ထားမှုမရှိရာရောက်တယ်လို့ရခိုင်မျိုးသားကွန်ရက်ဥက္ကဋ္ဌကိုတင်ထူးအောင်ကပြောပါတယ်ရခိုင်မျိုးသားကွန်ရက်တီတူအိုဝေဖောင်ဒေးရှင်းနဲ့တင်မင်းကျန်းမာရေးစောင့်ရှောက်မှုပရိဟိတအဖွဲ့တွေဟာရခိုင်ပြည်နယ်မှာနေရက်စွန့်ခွာထွက်ပြေးလာသူတွေကိုကျန်းမာရေးစောင့်ရှောက်မှုနဲ့တခြားလိုအပ်ကြတွေဆက်လက်ကူညီတော့မှာဖြစ်ပါတယ်ရှင်။ပြည်တွင်းလုပ်ငန်းရှင်တွေနဲ့မြန်မာနိုင်ငံသူနိုင်ငံသားတွေရဲ့ရိုးသားဖြောင်းမတ်မှုဟာမြန်မာနိုင်ငံရဲ့တန်ဖိုးကြီးရဲ့အရင်းအမြစ်တန်စားတာဖြစ်တယ်လို့စီမံကိန်းနဲ့ဗန်ဒိုင်းဝန်ကြီးဌာနပြောင်စုဝန်ကြီးဦးကျော်ဝင်းကဒီနေ့ပြောပါတယ်။ကျန်းမာရေးစီရိုလာဟိုတယ်မှာဒီနေ့ကျင်းပတဲ့14ချိန်မြောက်ကမ္ဘာတရုတ်ကုန်သည်ကြီးများညီလာခံမှာပြောင်စုဝန်ကြီးဦးကျော်ဝင်းကပြောခဲ့တာဖြစ်ပါတယ်။အခုလိုရင်းရဲ့လူရဆရာဖြစ်တဲ့ကြောင့်ကျွန်တော်ဆရာညောင်းတာဒီလိုရှိတယ်။နိုင်ငံတော်မှာရှိတဲ့နိုင်ငံကအမိကြီးနေတာကျွန်တော်လိုရှိရင်ရှိရတယ်မြန်မာနိုင်ငံကတော့ဒီလိုနဲ့လူတိုင်းရဲ့အခွင့်အရေးဘာလို့ရှိရလဲဆိုတော့ကျွန်တော်ပြောချင်တာပေါ့။ကျွန်တော်မြန်မာနိုင်ငံကို
ဒါပြင်နိုင်ငံတွင်းမှာရှိတဲ့လုပ်ငန်းရှင်တွေအနေနဲ့စီးပွားရေးကိုလွတ်လွတ်လပ်လပ်နဲ့လွယ်လွယ်ကူကူရှင်းလင်းပြုံနယ်လို့ရမှာလားနိုင်ငံရဲ့စီးပွားရေးကွန်ပျူတာမှာဖြစ်တယ်လို့လည်းပြောခဲ့ပါတယ်အဲ့ဒီညီလာခံမှာမြန်မာနိုင်ငံအနာဂတ်ချပါဖို့အားလုံးဝိုင်းဝန်းကူညီဆောင်ရွက်စုဆိုတဲ့ခေါင်းစဉ်နဲ့မြန်မာဆိုရဘက်ကတာဝန်ရှိသူတွေနဲ့တရုတ်မြန်မာကုန်သည်တွေဆွေးနွေးခ
tiêu nhiều mà nên anh em cha, bộ chỉ gì như thế sẽ xảy ra đi sau này bị, các bạn nhớ mà xí tiêu cùng tại vì, nhưng mà anh em mà như nhiều người mua đi, tốn nhiều đâu sau này mới khuyên anh đi, phố sau này mới luôn, chúng chỉ cho phiếu cái bài, trả tiền, nhưng mà anh em xí vay cái nào thì mà chỉ chỉ biết biết quen nhau, như nhiều người cha muốn phải có trong phiếu trả cái bài, nhưng mà anh em tiêu cùng tại gì mà tiền à, ERS thì số nhiều chấp phát mà rồi, chấp phát đại khai mua đi cho, đâu có nhiều người, rồi thay vì này cái thì ra cái này We just think I go to the Tamara Umiswita, Pia Durange Lutiawai. Manabai Pumwe Kanago, Yangai Unjijo Ucho Mede Bawe, Asuya Dawin Shidui. Tio Nanga, Hong Kong, two go by Ocho Kunya Dida, Ocho Imujo. Tio Pidu Nanga, Suni Hina Mujinaga Ota. Tio Kung de Lungation, don't know that they are here, Kina. RFA Radio Sisudigo Tolin Bini Bare, a Kusalapi, Satan, Minasrine, the name people Jadigo Tolin Bibaro Machine. Begin a Sadimala, Salianiga Sadibi, Sagadidaji, Caninune, Nancy Bundidago, Sansi Sashi, Sana Icarine, Sado Siri, and Yavia, they both on the Mugu, Damian Sissimu, Pilumiama, Didag and Lungation, we had also Muja, Dudugo, Sansa eighty, they went Janet Quimby Pilate Lutiavare. Nancy Bundidago, Sado Gunas, Sado, they went get the Tashimuna Sonchin in the Batabi, Kani Mune, Taida, Yudo Gosele, Umang Tigo, Avid Rinda Mawima Tonga, Satu Mimian Tavarakna. Saliania Sabio Bonodi, Nancy Bundidao, a chicken Sato Gunu to the Sansi about when one or Saton Siri, the Amyabia Bonosi Wapshit that you go on Baita, so be your Dita Vase, or D Native or no, now Sonchin, Jarublumia, Daya Dia Luasia. ตะเลนี่จ้ะเนาะตรุอะลูกกันอะคูก็นอกซ้อมตรุบลูเป็นลูกให้ได้เลยสรเอาไอ้ไอ้แค่โหไม่จ่อเลยอะตั้งแต่ที่สุดสิเนาะคอมพิวเตอร์เลยหาไม่ได้ตาเนาะบ่เนาะโซเสียเนาะตะบอดคูซ้ายไอ้ 咱们奶奶娃了，俺俩了困住了。咱们俺俩了，就那年了，打地边没事。都俺奶奶干没事情呢，背没事情呢，哎呀，但是不会给背的，所以呢，他把我加了帮忙嘛。这里也内容啊，不呢，啥背的话加了，不如帮咱背来加了。电脑白妈妈都说的，像一种人，谁也他们没有送困住的是吧？的，我这大概呢也当送木匠，的也白妈妈变困住来的，你他没有了，不如伢不要来没事。咱们奶奶嘛，那是不呢，就那看你家嘛，加了的来呢的过一个。 เออสวยท่าเลยอ่ะสิเนี่ยดีลงงานสิเนี่ยคอยมาตลอดอันนี้เพราะฉะนั้นเราอะไรไล่ไปเจอเนี่ยไอ้เนาะดีลงงานสิเนี่ยเนี่ยตัวเองเขาจะรอไอ้ดีตัวเนี่ยชีวิตลูกพี่น้องไปมาหรอดีใส่ยี่สิบเอ็ดคุ้มอยู่เลยอ่ะสิเดี๋ยวไอ้ซาลงอ่ะไปได้จ้ะรอคุ้มอยู่ดูอ่ะทุกอ่ะทุกอ่ะซาบอนอ่ะไอ้ลูกสิเดี๋ยวท่านยี่สิบเอ็ดเนาะจะไปหมดเนาะอ่ะเราเลยก็คุ้มอยู่เลยน้องส่งดีลงงานสิเนี่ยเนี่ยจะเจอได้
ตัวนี้อ่ะด้วยอะไรรู้อ่ะตัวคุณอยู่ในวัดใต้ดาวมหูรุ่นเนี่ยเปลี่ยนเข้าข้างหน้าบ่ได้ดูเอาดีนั่นสิบองเอาวันบ่เนาะตัวใกล้ใกล้พี่มาเดี๋ยวพี่ดาวรับบ่ตัวตั้มท่าเรื่องใดมหูอีเนาะแต่คุณมาอยู่ในหาเลยบ่เนาะจะซื้อเนี่ยนี่ท่าจะรอท่าโอเย่รู้ว่ารู้ว่าจะซื้ออะไรไปเพื่อซื้ออะไรจะซื้อเลยอ่ะแต่การรู้นะเดี๋ยวแต่การแค่ไหนพอซื้อเนี่ยเราไม่เปล่าเปล่าดิแต่การนี่เนาะดิตัวเราต้องช่วยไอ้
Namai jono fitin fitai da. Tahu mu jono nalai da ka. Di nasi musuh lah jono roye di. Sekarang ini ucu mu awak macam ni kaje lo. Ucu mu ne hubeh ka di. Kesin nesa ne nesa jama. Yangga le nesa santra di sibin. Gigi lobi elu. Kesi ada ruar ruar jono ruar nasi ni amya ada ruar dia le. Namai
aku leh sih pilih dia jadi, jono nasi mung beti dangkan dulu pilih, aduh nasi mung jual dia orang mah tau main nasi dia, jono rugi ya, aduh kalau isi api isi nabi nasi mung dia ni apa no, beri kalau dia pilih ni apa no. Leh sih ni taya odi nasi mung beti dama apa no, kong sih nong apa no, jimat mung leh sih ni lah, jadi belu dan ni ni aja ya leh sih. Aku dulu pergi dah, no akan dah nak pergi dah kan, tujuh bayi masih ni, terus yang orang bama lor tujuh orang masih udah mac. Nasib awak, air dah set dua dua mesu sih, no terus sampai biar dia ti, no dua dua mesu lor dia ni. Kami sih dia guna pihak mesu sih, no sampai biar mesu dia hari ni lor kita jaya ni. Aku lor bano dah, kan tak mui lusa nak hadi, nasi kau bano kaya ini ni bagus, bisa tu kau ni melayu anglo pihak dia supaya leda, so ya bai bano di tui auto baru biar taran ni lor jaya ni sih, di kaya ini sih. แค่นี้ก็เป็นยารีมาเนี่ยสิ่งนี้รู้เลยดินั่นสิบปีที่ตอนนี้หลังจากอุยาบ่เนาะสักสามปีสิ่งนี้เนี่ยนี่ท่าจังแล้วไม่รู้มีอะไรอยู่ไหนมั้งเลยมันเนี่ยอะไรนั่นสิบปีเนี่ยจันโอ้โหเป็นการดีตามมาขานุบาลุจามาโนดาสิเมนิจามะไอ้ยังนุ่งอ่ะนั่นสิบปีเนี่ยโอ้โหเป็นการไอ้ดีตามมาขานุจามาไปไอ้ลูกตาเลยคุณว่าจะรู้นั่นสิบปีอ่ะวงโก้ไอ้ลูกเลยสุดาโนจ้าเลยมีจ้าผู้บ่าวนั่นสิบปีอ่ะเนี่ยโอ้โหเป็นพักก
ဒီနေ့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 ဒ
ဒီနေ့ကတော့ဒီမှာပဲပြင်ပြနေတာဒါမှမဟုတ်ကျွန်တော်နားလည်နေတာကဒီနန်စီဘွန်ဒေတာကိုအခြေခံစားတောက်ကုန်တွေဖြစ်ပြီးတော့တုံချောင်းလေးလေးတုံရောင်းနှစ်ချောက်တို့ကိုဆက်သွယ်နိုင်ပါတယ်ဒီစီဇန်ကိုရေဒီယိုနဲ့ဖေ့စ်ဘွတ်မှာတိုက်ရိုက်နားဆင်ကြည့်ရှုနိုင်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင် ဒီကနေ့ညမေးပြရစီအောင်စီစဉ်မှာခဏချင်းညာသွားတဲ့အချိန်မှာကျွန်တော်တို့မောင်တော်ဒေတာမှာသွားရောက်သတင်းယူခဲ့တဲ့သတင်းသမားနှစ်ဦးရဲ့ကျွန်တော်တို့ဒီမောင်တော်ဒေတာအရေးပေါ်အမြင်ကိုကျွန်တော်တို့ဆွေးနွေးမှာပဲဖြစ်ပါတယ်အဲဒီညာနဲ့ဆက်ဆက်ပြီးတော့မှလက်ရှိမြန်မာအစိုးရမြန်မာနိုင်ငံရင်ဆိုင်နေရတဲ့ကုလသမဂ္ဂနဲ့ဆက်ဆံရေးအခြေအနေနောက်တစ်ခါနိုင်ငံတကာရဲ့ PR နောက်တစ်
ီရောက်ခဲ့ပါတယ်အစ္စလာမ်ဘာသာဝင်နိုင်ငံတွေကနေပြီးတော့မြန်မာနိုင်ငံကိုပြောရရင်တော့အထင်သေးတဲ့အစီအစဉ်အထိဖြစ်နေပါတယ်ဒီနေရာမှာနိုင်ငံတကာသတင်းမီဒီယာအားလုံးကမောင်းနှောဒေတာကနေထွက်ပြေးကြတဲ့ဘင်္ဂလားဒေ့ရှ်နယ်စပ်ကိုထွက်ပြေးကြတဲ့ဒုက္ခသည်တွေအရေးကိုအသားပေးဖော်ပြတယ်ဆိုတော့ဝေဖန်မှုတွေလည်းရှိပါတယ်မောင်းနှောဒေတာကနေခုဆိုလို့ရှိရင်ဘင်္ဂလားဒေ့ရှ်နယ်စပ်ကိုထွက်ပြေးတဲ့လူဦးရေဟာ3သိန်းကျော်4သိန်းအထိရှိနေပြီဆိုပြီးတော့နိုင်ငံတကာသတင်းတွေမှာဖော်ပြကြပါတယ်အဲဒီမှာအများစုကတော့ကလေးငယ်တွေနဲ့မျိုးသမီးတွေဖြစ်ပါတယ်တက်ကြီးတွေဖြစ်ပါတယ်ဒီစင်းစရားတွေကတော့ဒီကျွန်တော်တို့ကုလသမဂ္ဂ UN နဲ့ UNICEF ကထုတ်ပြန်တဲ့စင်းစရားတွေကိုကားပြီးတော့ဖော်ပြကြတာဖြစ်ပါတယ်အများတစ်ချိန်တည်းမှာလည်းပဲကျွန်တော်တို့နိုင်ငံတကာသတင်းတွေမီဒီယာကြီးတွေမှာနေရာမရတဲ့သူတွေရှိပါတယ်အဲ့ဒါကတော့ကျွန်တော်တို့ဒီပြည်တွင်းထဲမှာရခိုင်ပြည်နယ်မှာထွက်ပြေးကြရတဲ့ကျွန်တော်တို့ရခိုင်လူမျိုးတွေမျိုးလူမျိုးတွေဟိန္ဒူဘာသာဝင်တွေဖြစ်ပါတယ်သူတို့တွေကတော့ကျွန်တော်တို့ဒီမောင်းတော်ဒေတာအနီးတစ်ဝိုက်မှာရှိတဲ့ဒီကျွန်တော်တို့ဒီဒုက္ခတဲ့ကိုလိုယာစကန်နေမှာကိုလိုနေကြတဲ့လူတွေရှိတယ်လို့ကျွန်တော်စစ်တွေမှာဆိုရင်အခုဆိုရင်9000လောက်တည်းရှိပြီဆိုပြီးတော့ကျွန်တော်တို့သိရပါတယ်ဒီဖြစ်ပျက်တွေအားလုံးကပြီးခဲ့တဲ့လ25ရက်နေ့ကလူညိုရေးတပ်စခန်30လောက်ကိုကျွန်တော်တို့အကြမ်းဖက်အာဆာဖွဲ့ကနေတိုက်ခိုက်ပြီးတဲ့နောက်ပိုင်းကျွန်တော်တို့ကစင်ကလေးအဖြစ်ပြီးတော့တပ်မတော်ကနေနေလူညိုရေးအတွက်နေရာယူပြီးတော့စတင်ဆောင်ရွက်တဲ့အချိန်ကစပြီးဒီလိုမျိုးထွက်ပြေးကြတဲ့သူတွေများလာတာဖြစ်ပါတယ်နိုင်ငံတကာမီဒီယာကြီးတွေနဲ့နိုင်ငံကောင်ဆောင်တွေနောက်တစ်ခါကျွန်တော်တို့ဒီငင်းငိုင်းနိုဘယ်ဆုရှင်တွေကလည်းပဲကျွန်တော်တို့မြန်မာနိုင်ငံရဲ့ဒီမိုကရေစီရင်ပြောင်းလဲရေးမှာဥဆောင်ပေးနိုင်မဲ့တူဦးတဲ့သောနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကိုပုဂ္ဂိုလ်ကြီးကဒီဝေဖန်ပြစ်တင်ပြောဆိုတဲ့အဆင့်ထိရောက်လာပါတယ်။အဲဒီဆွဆွဲချက်ကတော့ကျွန်တော်တို့ဒီနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကကျွန်တော်တို့ဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးကြတဲ့လူတွေအရေးကိုထုတ်ဖော်ပြောဆိုခြင်းမရှိဘူး။တိတ်ဆိတ်ငြိမ်သက်နေတယ်ဆိုတဲ့ဆွဆွဲချက်ပဲဖြစ်ပါတယ်။အခုလိုဖြစ်နေတဲ့အကြက်တဲ့ပေါ်မှာကျွန်တော်တို့ဒီသတင်းမီဒီယာသမားနေဦးအဲ့ဒီမှာကျွန်တော်တို့ဒီဟိုသတင်းသွားယူခဲ့တဲ့သတင်းမီဒီယာသမားကိုဒီဟာသွေးနဲ့ကျွန်တော်တို့မနှင်းရနာဇော်တို့ရဲ့သူတို့ရဲ့အမြင်တွေကိုကျွန်တော်တို့ဆွေးနွေးမှာဖြစ်ပါတယ်
Power and swimming me and the Bobo in it. Lubogo ya take out of the long general, first year take out of the long, you know, take and put a general lacam bit of Tabi Mahobau. Power and swimming out, general lacamare, general Migo Mira, lacamare, Jesu Miaite Mare, Promauzo, the Manera, the Nazawa, the Mono de Tau, Nathan Donia, the train by you, Bo Buddha, Sude Cajaro. Any bag with the range you got it, a cinema, the train the Maria de Balauti and the Gidra Narca, the Jaguare Kama. ဒီမတူညီတဲ့လူဖွဲ့စည်းတစ်ခုရောနှောနေထိုင်တဲ့ဒီရွာတွေကလည်းရောနှောနေတယ်နေမြေကလည်းတစ်ခုတည်းဒီအချိန်မှာအဲ့ဒီမှာရခဲ့တဲ့ခံစားမှုဘယ်လိုရှိတယ်လဲဆိုတာကိုညီမအရင်ဆုံးဆွေးနွေးပြပါ ဒီနှစ်ကတော့ညီမတို့ဒီနှစ်ဖက်စလုံးပေါ့နော်ဒီကွန်မြူနတီနှစ်ဖက်စလုံးကသူတို့အနေနဲ့အရင်ဟိုကြောက်နေကြတယ်ပေါ့နော်အဓိကကတော့သူတို့စိတ်ထဲမှာဒီလုံခြုံရေးအဖွဲ့တွေရဲ့ပြီးတော့ဒီတက်ပေါ့နော်ဒီဝင်လာတဲ့အချိန်ကျရင်သူတို့အရင်အဲ့လိုမျိုးဟိုကြောက်နေလို့ထင်ပါတယ်အရင်နှစ်ကလည်းဒီလိုပုံစံမဲပေါ့နော်သူတို့အနေနဲ့ဒီဒေတာပြန်လဲတင်ရအောင်ကြိုးပမ်းနေတဲ့အချိန်ပြီးတ
ဆိုရတယ်ဒါလက်ခံနေဖြစ်စေလက်မကနေဖြစ်စေပကတိချင်းနေရဆိုရနေပြီအဲ့တော့ဘယ်လိုခံစားလဲကျွန်တော်ကဒီမောင်တော်ကိုကျွန်တော်ဒုတိယအချိန်မှာရောက်တော့ဗျဟိုဘယ်မှာတကျရောခဏလေးပဲရောက်တယ်ပြီးရဲ့ကျွန်တော်ဦးသိသိရင်ဆိုရလက်ထက်ကဘုကျုံမောင်အောင်နဲ့ ยอกเคเอออ่อจนตุยก็อ่ะเชียงอ่ะมันเนเลยครับだใบแม้ไอ้ตรงเนี้ยจนบาตรีท้ามีเลยสุดที่ตาเนี่ยเนี่ยอ่อเอาชุบยีไปประมาณรอโหจอกเตณีท้ามีชื่อสุดดุริยะตะจีนรอบคาอู้จนพี่เกะคีเซนสุราซีเซนไปเกะคีเซนมาจนยอกตะคาจนหน่แยกเฉยยาเกะเลยป่ะสุดหน่แยกเฉยยาเกะมาจนหน่คู่ตรีท้ามีเลยตะคู่อ่ะเดตะกันนี่โหยังลงเปียวมาป่ะเนาะจนเราอะยังไม่ยอกกันตรงอ่ะสุดจนใส่เต็มมา มุสลิมนี่อารมณ์ดีดาพี่แล้วจนเราแท้อ้าวแต่ว่าโหยอดได้ก็จ้ะรอโหนี่เอ๊ะเส้นนี่เนี่ยมุสลิมเนี่ยสิเอ๊ะเส้นนี่ဆိုတာဟိုမပြေဘူးပေါ့ဗျာပြေဘူးဟုတ်ကဲ့တော်တော်လည်းသူတို့เนี่ยစကားပြောကြည့်တဲ့ခါကျတော့သူတို့မှာကဆိုရင်တွေကရှိတော့မယ်ဟုတ်ကဲ့ဆိုရင်တွေကတက်မျိုးရှိတာပေါ့တက်မျိုးကတော့သူတို့ကိုဟိုဒီပြိပတ်ခါမီကူးဆက်မလားဆိုတာတခုရဲ့နောက်တစ်ခုကသူတို့အမြဲတမ်းပြောနေကြ သူတို့ကိုဒီနိုင်ငံသားပြည်အစီအမံမပြုမှာရဲ့နောက်တစ်ခါတွားခွင့်လွားခွင့်နေပိတ်ထားတဲ့ကိစ္စပေါ့နော်ခီးသွားတဲ့ခါမှာအခက်အခဲရှိတဲ့ကိစ္စအဲ့ဒီအဲ့လိုဆိုရင်မူလေးတွေ့ရတော့မယ်နောက်တစ်ခုကကျွန်တော်ဒီဟာမီရဲ့ဆက်ကပါလဲဆိုတော့ဒီဒေတာကအုပ်ချုပ်ရေးပုံစံပေါ့အဲ့ဒီမှာကျွန်တော်တို့ operation ဒီ25ရက်လေးကျွန်တော်တို့တိုက်ခိုက်မှုပြီးတဲ့ခါမှာအစိုးရဘက်ကနေပြီးတော့ကျွန်တော်တို့လုံခြုံရေးစီမံရေးလုပ်တဲ့ခါမှာ အားလည်းတဲ့ရှိတာတွေ့ရတယ်ဆိုတော့ကျွန်တော်တို့ကဟိုအော်ပရေရှင်းသဘောတဘာဝအရာတော့ကျွန်တော်တို့တိုက်ခိုက်တဲ့နေရာတွေမှာလိုအပ်တဲ့ဆောင်ရွက်မှုတွေလုပ်တာပန်တော်လည်းပဲကျွန်တော်တို့ဒီနောက်ဆက်တွေပြဿနာတွေထိန်းသိမ်းမှုပိုင်းမှာအားလည်းတာတွေ့ရတယ်ဆိုတော့ဟိုအခုဆိုလို့ရှိရင်ကျွန်တော်တို့ဒီတိုင်းတချို့ကျွန်တော်တို့ဒီစစ်တွေတို့ဘာလို့မှကျွန်တော်တို့ရောက်နေတဲ့တိုင်းသားတွေပြေးနေတဲ့တ
ရှိသေးတယ်ဆိုတော့ဟိုကျွန်တော်တို့ကတာမန်အပြည့်ကြည့်မယ်ဆိုလို့ရှိလို့ရှိရင်တော့ဟိုမမြင်ရတဲ့အန္တရာယ်ရှိတယ်ဆိုကြပါစို့ကျွန်တော်တို့ကစကားပြောကြည့်တဲ့အခါမှာစိုးရိမ်စိတ်ပူတာဟိုတက်တယ်လည်းရှိတယ်လုံလုံရေးတယ်လည်းရှိတယ်ဘာလို့စိတ်ပူလဲပေါ့တော်တော်လည်းပဲ
ဟိုတကယ်တမ်းတောက်လျှောက်နေနေတဲ့ဒီဒေသဒီဒီဒေသကလေးနေနေကြတော့လူ့ရဲ့မကြီးမားမှုတို့ဟိုအဲ့ဒီတကယ်တမ်းကျတော့ချင်းရောက်မှုရှိတယ်ဆိုတော့ကျွန်တော်ရောက်ခဲ့တဲ့ဆိုတော့အဲ့ဒီမောင်တော်ဒေသမောင်တော်ဒေသတစ်ခုလုံးကအများစုကမွတ်စလင်ဈေးဝယ်ရတယ်ရခိုင်ကရောက်ခဲ့တဲ့ယူအာဆိုရင်မွတ်စလင်တောက်လျှောက်အောင်ရှိတယ်ရခိုင်ကတရားပဲရှိတယ်တို့တို့အေးစဲစဲတော့နေနေတာပဲဟိုတို့ဘာတက်တာမရှိဘူးတို့လည်းပဲတရားနဲ့အားစဉ်းစားကြည့်တဲ့ခါကျတော့ဒီနေ့တမျိုးရှိတယ်အဲ့တော့ဒီလိုတော့ရှိရင်ကျွန်တော်ဘုရားပြန်လာမယ့်လူတွေဆိုရင်ဆိုတာပြဿနာရှိတယ်အဲ့တော့အဲ့လိုမျိုးတွေဥတီပြီးတော့အဲ့ဒီကြံစည်တာဖြည့်ရှင်းဖို့ဥတီပြီးဆောင်ရွက်နေတဲ့ဟာမျိုးမတွေ့ရဘူးတွေ့ရတယ်ဆိုတော့အဲ့ဒါတွေကအချိန်မောရဲ့စိန်ခေါ်မှုတွေဟုတ်ကဲ့ကျေးဇူးတင်တယ်အဲကျွန်တော်တို့အခုနိုင်ငံတကာကနေပြီးတော့မှဒီအရေးအပေါ်မှာသူတို့သုံးနှုန်းနဲ့စကားလုံးနှစ်ခုထွက်လာတယ်ပေါ့လေပထမတစ်ခုကတော့မောင်တော်ရေးဟာဒီလူသားမျိုးနွယ်တုံးအောင်ဖယ်ရှားတဲ့ပွဲပေါ့သူတို့ခေါ်အင်္ဂလိပ်လိုကတော့ကျွန်တော်ဗမာလိုတော့အတိအကျပြန်ဖို့ဟိုပြန်လာလဲကျွန်တော်စူးစမ်းပြီးပြန်ကြည့်တာ ethnic cleansing ဆိုပြီးတော့တခုပြောနောက်တစ်ခုကကြတော့လူမျိုးတုံးတတ်ဖြတ်တဲ့ပွဲဆိုပြီးတော့အဲ့လိုမျိုး genocide ပေါ့လေဒါတွေကသူတို့ကဘာတွေနဲ့ဟိုဟိုနှိုင်းရှင်ပြီးပြောလဲဆိုရင်ဒီကျွန်တော်တို့ထောက်ဟိုဒီဒုရကဘာစစ်တွင်းကဒီဂျာမနီမှာဂျူးလူမျိုး6တန်းကိုတတ်ခဲ့တဲ့ဟာတွေဘာတွေနဲ့ဆွဲယူပြီးတော့အဲ့လိုမျိုးတဖြည်းဖြည်းချင်းပြောတာ slow genocide ဆိုတဖြည်းဖြည်းချင်းဆိုတော့အဲ့ဒီနှစ်ခုအပေါ်မှာကျွန်တော်တို့သတင်းသမားတွေအနေနဲ့ဘယ်လိုမြင်လဲကိုကိုဒီဟာတွေဒီဟာကကျွန်တော်တို့တကယ်ပဲအဲ့လိုဖြစ်နေတာလားဘယ်လိုယူဆလဲအကျွန်တော်အနေနဲ့ကတော့ပြောတဲ့အရောနှစ်ချက်ရှိရပါဘောဟိုမျက်မြင်ပေါ်ကျွန်တော်ရောက်ခဲ့တဲ့အနေအထားလက်ရှိမောင်တော်မှာဖြစ်နေတဲ့အနေအထားကိုကျွန်တော်မူတည်ပြီးတော့ဥတည်ပြီးအခြေခံပြီးပြောအောင်မယ်ဆိုရင်တော့အဲ့လိုအနေအထားမျိုးတော့မဟုတ်ဘူးဟုတ်ကဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဟိုတိုင်းနဲ့ချီတော့မွတ်စလင်တွေနေထိုင်နေတဲ့အတွေ့အကြုံတွေဟုတ်ကဲ့ဆိုတော့သူတို့ကလည်းအဲ့ဒီလိုမျိုးချိန်ဆမှုမျိုးမခံရအောင်ဆိုတော့နောက်တစ်ခုကကျွန်တော်တို့သတိထားမိရတဲ့ခုက operation လုပ်နေတယ်ကျွန်တော်တို့ဒီလိုတိုက်ပွဲပြင်းထန်တဲ့အခါက2ရက်3ရက်မှာတော့ပြေးကြတယ်ပြေးကြတယ်ဆိုတော့ဒီတိုက်ခိုက်မှုကလည်းကျွန်တော်တို့အရက်သားတွေကိုအခြေပြုပြီးတော့ဟိုစီယုံပြီးတိုက်ခိုက်တာဖြစ်တဲ့ကြောင့်မဟုတ်လို့ပြန်ပြီးတော့ကျွန်တော်တို့ operation လုပ်တဲ့အခါပြန်ပြီးတော့ဖန်တီးအရေးယူတဲ့ခါကျတော့အကုန်ပြေးကြတယ်ရွာလိုက်ပြေးကြတယ်ဒါကတော့သူတို့ရဲ့တိုက်ခိုက်မှုပေါ်မှာပါဝင်ပတ်သက်မှုပေါ်မှာဒီပြေးကြတာပေါ့အဲ့ဒီနောက်မှာကျွန်တော်တို့ပြေးတဲ့လူတွေထပ်တွေ့ပြီးတယ်တော်တော်လေးပဲအဲ့ဒီလူတွေကပြေးတာမဟုတ်ဘူးကကျွန်တော်သတိထားမိတာဟုတ်တယ်ကျွန်တော်တို့လည်းတွေးခဲ့တယ်ဆိုတော့ဟိုဘက်ကအကူကိုတော့စောင့်နေကြတာတွေ့သလိုမျိုးအေးစင်းစင်းနေတဲ့မွတ်စလင်ရွာတို့ကျွန်တော်ရောက်ခဲ့တော့လေတချို့မိသားစုလေးတွေကထုတ်ပုံပြီးတော့သွားနေကြတာတွေ့တယ်ဆိုတော့နောက်ပိုင်းသွားတဲ့လူတွေကတော့ကျွန်တော်တို့သွားတဲ့ဆိုတော့အချိန်တော့ UN အချိန်ကတော့သိမ်းမလို့မရှိဘူးမယ်နောက်ပိုင်းသွားတယ်ဆိုတဲ့လူတွေကတော့ကျွန်တော်ထင်တယ်ပြေးတာတယ်ကျွန်တော်တို့ချွတ်ပြောင်းနေတယ်လို့ကျွန်တော်နားလည်တယ်သူတို့ကတခြားကြီးရဲ့ချက်တွေရှိတယ်ဂျီပန်းချက်တွေရှိမယ်ပြင်ဆင်မှုတွေရှိမယ်တခြားညှော်လင့်ချက်တွေလည်းရှိကောင်းရှိနိုင်တယ်အဲ့တော့ဟိုဘက်ကသွားတာဟာရအားလုံးကလည်းပြေးတာလည်းမဟုတ်ဘူးကြာဆိုတော့ဒီဒါကျွန်တော်ရဲ့မြင်တဲ့အနေအထားပေါ့နော်အဲ့တော့ကျွန်တော်ရဲ့လက်ရှိအဲ့မောင်တော်ခီးစင်ကပြောမယ်ဆိုလို့ရှိရင်တော့ဒီ ethnic cleansing ကို genocide ဆိုတာမဟုတ်ဘူးလို့ကျွန်တော်ပြောချင်တယ်ဒါကတစ်ချက်တော်တော်လေးပဲနိုင်ငံရေးရတော့ခင်ဗျာခင်ဗျာဒီတော့နှစ်ပေါင်းများစွာဖြစ်နေတဲ့ကိစ္စကပြိပခါကတော့ဘယ်ထိသွားနေတယ်လို့ကျွန်တော်လည်းမပြောရဘူးဒီပြိပခါကကျွန်တော်တို့ဒီဒီဟာဖြစ်တာမတိုင်ခင်လည်းပဲရှိခဲ့တဲ့ခါကျတော့ပြိပခါလည်းချုပ်ကြည့်တဲ့ခါကျတော့လည်းဟိုတော့ကျွန်တော်တို့ကမဖြစ်ချင်းနိုင်ဘူးဆိုလို့ရှိရင်စိုးရိမ်ရတဲ့အခြေအနေတော့ရှိတယ်ဟုတ်ကဲ့မနည်းရတာဆိုတော့ကျွန်တော်တို့ဒီနိုင်ငံတကာမီဒီယာတွေမှာအဲ့လိုမျိုးသုံးလို့ကြအထူးသဖြင့်တော့အဖွဲ့အစည်းတွေပေါ့လေအဖွဲ့အစည်းတွေကသုံးလို့တဲ့ပုံမှာမီဒီယာတွေကပြန်ယူပြီးတော့တင်ပြရတဲ့ဟာတွေဒီမွားတော့ဒီလိုပြောနေဒီကတော့ဒီလိုယူအန်တော့ဒီလိုသုံးနေယူအန်အစတော့ဒီလိုမျိုးဟို ethnic cleansing ဆိုတဲ့အဆင့်မျိုးလောက်ဟိုဖြစ်နိုင်တယ်ဆိုတဲ့ဟာမျိုးအတိအကျတော့မဟုတ်သေးဘူးပေါ့နော်ဒီချက်ပိုပြင်းထန်တဲ့အဖွဲ့အစည်းတွေရှိတာပေါ့ဗျာအဲ genocide တကယ်လူမျိုးတုံးတပ်ဖြတ်မှုကြီးဆိုတဲ့ဟာမျိုးအဲ့တော့ဒီလိုမျိုးစကားလုံးတွေသုံးလုံးချင်းအားဖြင့်ကျွန်တော်တို့တိုင်းပြည်နဲ့အလောင်းဝေးတဲ့နေရာတွေဥမာ Islam ဘာသာကိုးကွယ်တဲ့တိုင်းပြည်တွေအများကြီးရှိတယ်ပြီးတော့ East ဟိုဒီ Asia မှာလည်းသူတို့ကအခြေခံအကြောင်းတရားကိုမသိနိုင်ဘူးတစ်ဖက်ကအခြေအနေကိုမသိနိုင်ဘူးဒီပြည်တွင်းထဲမှာလည်းပြည်ရတဲ့နှွားတွေတွေရှိနေမသိနိုင်ဘူးဆိုရင်ဟာတကယ်ကိုမောင်းထုတ်နေတကယ်ကိုလုံနေပြီဆိုတဲ့ဟာမျိုးဖြစ်တော့ဖြစ်နေတာပေါ့နော်ဖြစ်နေပြီကျွန်တော်တို့လည်းတားလို့မရတော့ဆိုတော့အဲ့ဒီအစကလုံးအသုံးနှုန်းတွေပေါ်မှာသတင်းသမားတဦးအနေနဲ့ဘယ်လိုမျိုးစိတ်ထဲမှာဟိုဟိုဟိုယူဆတယ်ကျွန်တော်ကတော့မြဲစဉ်းစားဒါကတော့အဲ့လိုကြီးတော့မဟုတ်ဘူးနဲ့တူရလွဲနေနေတဲ့စိတ်ထဲမှာဖြစ်တာဘယ်လိုထင်လဲညီမဟုတ်ကဲ့ဟိုကညီမကတော့ဒီသူတို့အခုသုံးနှုန်းနေတဲ့လူမျိုးပေါ့နော်ဒီ genocide ဒီလူမျိုးတုံးဒီတက်ဖြတ်တယ်ပြီးတော့ဒီတိုင်းသားလူမျိုးစုတုံးအောင်လို့ပေါ့နော်လူမျိုးနယ်တစ်ခုလုံးတက်ဖြတ်တယ်အဲ့လိုအသုံးနှုန်းနေရတော့ဟိုတော်တော်လေးဒါပြင်းပြင်းထန်ထန်ပေါ့နော်ပြီးတော့ဟိုအဲ့လိုမျိုးတက်တဲ့ဒီအဲ့လောက်ထိဒီသုံးနှုန်းမှုဆိုတာလဲ
ตลอดเลยดาสันสุดเด็ดเพี้ยเด็ดแต่ตอนนั้นเนี่ยพ่อเสียเนี่ยเนี่ยเลยดาตัวเด็ดเราเต้าอยู่มุ่งเสียไม่รู้เทมาเลยใช่ไหมบางทีเราเลยส่วนมากเราเองเนี่ยเอาย่อตัวเลยใช่ไหมตัวที่บิ๊กเอ็นเนี่ยเด็ดเลยมาเลยมันสกัดเบี้ยจีเอ๋บ่เนาะตัวไอ้เด็ดตาแข็งเนี่ยกงเนาะแต่ยังไงอ๋อที่บ้านลุงมีสูรีว่าสกัดเบี้ยจีเอ๋ใช่ไหมตัวว่าหัวเสียเด็กอ่ะที่เอ็นเนี่ยเด็ดเนี่ยเด็ดเลยอ่ะที่เราพี่ต้องน
ที่คุกเช็ดได้กี่สาวมาเลยบ่แต่หนูมารู้ยาวตัวอะไรเฉยมาแต่ช่วงยาวกันเลยบ่แต่ช่วงไอ้เราอยากได้สิบบาทไอ้ดีเป็นลียาวเลยบ่เนาะไอ้เราไม่เอาเวียนทั้งก้าวเราไม่ได้สิเนี่ยตัวบ่ไม่เอาไอ้เราไม่เปลี่ยวจ่าเลยบ่แล้วก็ที่คุกเช็ดได้กี่สาวมาเลยบ่แต่หนูมารู้ยาวตัวอะไรเฉยมาแต่ช่วงยาวกันเลยบ่แต่ช่วงไอ้เราอยากได้สิบบาทไอ้ดีเป็นลียาวเลยบ่เนาะไอ้เราต้องรู้ยาวเป็นลียาวเลยก้าแต่ช่วงยาวเลยอาจ
ဒီအစိုးရနဲ့အဲ့လိုပူပေါင်းပြီးတော့လုံခြုံရေးလက်လုပ်တယ်ပြီးတော့ဒီတက်ကဒီတက်ကမဟုတ်ဘဲနဲ့ဒီတက်နယ်လဲသူတို့အဆင်ပြေအောင်လို့ဒါအကုန်လုံးဟိုလုံခြုံရေးပူပေါင်းပြီးတော့ဆောင်ရွက်တယ်ဆောင်ရွက်ပြီးတော့တကယ်လို့အကျန်းဖက်သမားပညာတည်င်းရတယ်အဲ့လိုမျိုးသူတည်င်းရလဲသူတို့တည်င်းပေးတယ်ပေါ့နော်အဲ့လိုမျိုးရွာရေးလက်ရှိပါတယ်ရှင်အဲ့တော့ဒီ အဲ့အဲ့နေရာကိုကိုယ်ပိုင်ရောက်သွားတဲ့အချိန်မှာတော့အဲ့လိုမျိုးဒီတိုင်းသားလူမျိုးစုတောင်းအောင်လို့တက်ဖြတ်တာလို့လူမျိုးနယ်တခုလုံးကိုဒီပြောရဲဂျန်နိုဆိုက်လူမျိုးပေါ့နော်အဲ့လိုဟာမျိုးတော့ဟိုမတွေ့ရပါဘူးရှင်ဟုတ်ကဲ့ကျေးဇူးများတင်တယ်ကိုစောစောရဲဆိုရှိပါလားခင်ဗျာဘီအန်အန်ကဟယ်လိုဟယ်လိုဟုတ်ကဲ့စောရဲဆိုပြောပါခင်ဗျာအဲတော့ဟိုဒီကထားပြီးလုံးဝဗလိုင်းမှုမလိုင
โอ้อสูรมาจี้เนี่ยตะหนูตะไม่เมียนน่ะเนี่ยสีดูดูก็จี้เนี่ยเมียนน่ะเนี่ยไอ้ป้อมมาตะเรนน่ะมาก็โหตู้เย่หมูอ่ะเราโชว์บอกพี่แล้วตะพักก็บัดละพี่เนาะเพิ่นน่ะกูดิโอเคพอเราจะเราตะเรนน่ะมาเนี่ยโหบะเด้อป้อมมาเว้ยมันก็เมียนพี่แล้วยีดากูตะตรงเดียวก็ตะหนูตะไม่เมียนน่ะหนูก็เราเนี่ยมาตะหน่ากูเราจะกูอ่ะเล็กที่โซยเนี่ย ยี่จันทร์เราสกายนั่งนั่งเลยบีบีซีเดียวเราถูกชาติที่เดียวสุดแล้วนะแต่เราว่ามันพิษได้ไหมเจ๊ครับโอเคตัวนู้นตายเองหัวเราโผล่จากกูบีใส่เด็กไปมาทำเด็กพิษลาบีทุบีเราตัวนู้นว่าถูกชาติไรเดียวรู้ไหมจันทร์นี่เนี่ยมีเดียวจะมาเนาะมีเดียเจ้าอ่ะปอมมาไปเราลงมาไปโอเคไอ้ที่เขาเล่ามาแค่ไหนดูด้วยจันทร์เราแสดงมาอันนี้เนี่ยครับแสดงว่าจันทร์เราปีดูดูเจ้าจันทร์เราว่าเป็นลูกชาติยามาเลย โอเคมามาโอเคป่ะน้องไปมาก็ดีอยากให้ยีนะปัสสาวะเนี่ยบริเวณมาเนี่ยยีอ่ะตลอดเลยชัดเดียวอ่ะถ้าจะเราเนี่ยลูกคนเนี่ยได้มาเลยจะเราโหบริเวณเท้าเนี่ยยีเจนเนี่ยจะเราเท้าชอบเนี่ยยาบีโอเคจะเราไหนเนี่ยลดละตัวเราจะมานานสุดละพาอะไรสุดละมีคนทุกอย่างเช่นนี้โอเคจะเราเดี๋ยวว่าเท้ากันมาเลยกูโซเอซูซูนี่เรา เราได้เจอเราเจ็ดเดียวดีมาเลสี่เจอเราโอ้ดีเช่นนี้ไอ้ลูกเช่นนี้แต่พักอะไรไปนั่งงานมีเดียอะไรตามไปพบเจอละเจอเราดีคอสเซสภาษาดีเจอเราไอ้พวกอุดุปลอมไปยาวตัวเลยดีดูข้าเด็ดพักกูมียาตรงนี้ดีนี่สิ่งใดสิ่งใดเจ้าตัวมียาอยู่พบเจอในเรื่องในการเนี่ยเด็กว่าเราไม่เจอเนี่ยแต่ไม่พัฒนาเจอเราดีไปมาเลยไปเอออันนี้จะดีมียาอีกสิ่งเดียวเจอเราขนาดนี้สุนีมาบ้างกูสงสัยสุบาร์ทัศน์สุนีที่ไหนล่ะจ้า เออเจ้าหน้าที่เจ้าหน้าที่เจ้าหน้าน้องสองนี่เนี่ยสมมติเป็นหน้าที่เจ้าหน้าลุงยามานายงานบริมีเดียกองเสียในทั่วถ้าเนี่ยเจ้าหน้าลุงยามานายงานนั้นบริมีเดียเชื่อว่าการนายงานต่างๆเนี่ยมีมันมีนอกจากคือไอ้ทั่วถ้าเนี่ยเชื่อแล้วเดียวเจ้าหน้าลุงยามานายงานด้วยบริมีเดียทำอะไรปลุกอากาศไว้เป็นอะไรพวกเราไปเจ้าหน้าไม่ก้องทั่วถ้าเจ้าหน้าที่มาเลย ขนาดเลยใช่ป่ะมันโอเคป่ะมีกูจะน้องเทน่ามีกูทั่วถ้าไปยามันเลยด้วยจะน้องว่าเรื่องนี้มีอะไรกองเสียอะไรมั่วดีเอชีว่าเลยโอ้จะน้องเลื้อยตามมาสู้หรือเปล่าน้าที่เอาไปจะน้องขอจะมาโซ่เอสเอจีนี่มีอะไรเต็มมาเลยกูเทงไว้ใช่ป่ะล่ะครับเนี่ยจีนี่ไหนอ่ะยังกูเทงมาโอเคป่ะครับเนี่ยซูนี่ป่ะครับเนี่ยอ่ะจะน้องเดี๋ยวจะน้ามูลีกูว่าเป็นไงว่าเป็นไงเรียวจ้าเลยอ่ะจะน้องยามาในไงจะน้องยามาในไงเจ้าเป็นใจใครมีชี
နိုင်ငံကမှာနိုင်ငံကစံပေါ်မြင့်နေစာမှာတနာတော့ဝယ်
ตะบะอุโซเยบะดิโจยิบะกะนี่ปิ๊วตรุโลชิเนเดตรุโลดิชาควินเนเดอะติมุจูโลเนเดะดิกะชิบะเดนะตะกั่วตรุทับิไอ้มาติเทียะเยชะกะบะเลยสรเอาไอ้โตไตไคเมสรเอาโจบี้ตะเรียนยะเลยสรบะเมสรดิเกษะบะดูอู้ซองเนตรุเยนะวอเดียบะดูรีชิเดกะชุโซโลจิโลจิโลชิเยอะเบเซนเอาตรุโหบะมาตัดมาเบเซนเอาตาวันอยู่เดดูรีผิดเลยสรเอาโจบะมีเดดูเรียนยะเลยหาดิอันนี้ปิ๊วมายซีเนยอสรโหติบะกะอุโซเยบะดิโจยิบะกะนี่ปิ๊วตรุโลชิเนเดตรุโล
ပါဘောနော်ဖြစ်ပြီးဆိုမှတော့လေဆိုတော့ဟိုဒီဘက်ကတော့ကျွန်တော်ဆင်ပါတယ်အားလုံးပြင်ဆင်ထားပါတယ်ဟိုပြင်ဆင်ထားပုံရပါတယ်အကယ်၍သူတို့ဟိုပြန်ဝင်လာလို့အဲ့ဒီလူတွေပါလာရင်တော့သူတို့အရေးယူပါလိမ့်မယ်ဆိုတော့အကုန်လုံးအဲ့ဒီအချိန်နဲ့ပြန်မဝင်လာရဲတာတော့ဒါတော့အချိန်နေပေါ့လေဒါတော့ဘယ်လိုမှမတတ်နိုင်ဘူးဟုတ်ကဲ့ကျွန်တော်တို့ဒီဆက်ပြီးဆွေးနွေးနေတာကတော့ကျွန်တော်ရေဘူးကသတင်းသမားတယောက်နဲ့ကြည့်ကြည့်တာပေါ့နော်ဒီဟိုဒီလိုဟာမျိုးอ่ะဘယ်လိုခေါ်မလဲပฏิပခကနှစ်နေရာမှာဖြစ်နေတာပေါ့လေတစ်ဖက်ကဟို information war လို့ပြောလို့ရတယ်ဒီတကယ့်ကိုတည်င်းနဲ့တိုက်နေတာပေါ့เนาะမြန်မာပြည်ကိုဒါပြောရှင်အဲ့လိုမျိုးပြောလို့ရနိုင်ငံတကာကဒီထိုးနှက်တဲ့ဟာကိုဒီအစိုးရကဟိုဘယ်လိုခေါ်မလဲခံနိုင်ရှိလားမရှိဘူးလားဆိုတဲ့ဟာဘယ်လိုတုံ့ပြန်မလဲပေါ့เนาะဆိုတော့အဲ့ဒီဟာတခုနောက်မြန်မာမှာဖြစ်နေတဲ့ပြဿနာကြီးအကြီးဆိုတော့တစ်ခါတည်းမှာကျွန်တော်ဟိုမြင်တာပေါ့เนาะကျွန်တော်အမြင်ကဘာမြင်ရလဲဆိုတော့အစိုးရဘက်ကတရင်ထုတ်ပြန်မှုအပိုင်းမှာအတော်အားနည်းတယ်လို့ကျွန်တော်မြင်တယ်ဆိုတော့အဲ့ဒီအပေါ်မှာဘယ်လိုပုံစံဖြစ်တည်တယ်လဲဆိုတာကိုမနေ့ကတည်းကဟိုဆွေးနွေးပေးပေါ့ဟုတ်ကဲ့ဒီပြဿနာဖြစ်ပြီးတော့အခုဒီတစ်ခါပေါ့နော်ပြဿနာဖြစ်ပြီးတော့ဒီအာတော်တော်လေးကြာတဲ့အထိဒီတပတ်နှစ်ပတ်လောက်ကြာတဲ့အထိပေါ့နော်ညီမတို့အနေနဲ့ကြည့်တဲ့အချိန်မှာဒီအစိုးရကဒီတရင်ထုတ်ပြန်တာကပေါ့နော်သူတို့ကဟိုညီမတို့အနေနဲ့ဒီအကောင်လုံးတရင်တွေအဲ့နေရာကိုမသွားခင်အကောင်လုံးဒီမှာဖြစ်နေတဲ့အစိုးရထုတ်ပြန်တဲ့တရင်တွေကိုပထမဆုံးမော်နီတာလုပ်တဲ့အချိန်မှာဒီတပ်ဘက်ကထုတ်ပြန်တဲ့ဒါသူတို့ဘက်ကတော့ဒီမှာ operation တကယ်လုပ်နေတဲ့အချိန်ဒီအချိန်ပေါ့နော်ဒါပေမဲ့ဒီအစိုးရအနေနဲ့ကလည်းဒီလိုတရင်ထုတ်ပြန်တာကဒီတက်နဲ့ဟိုလုပ်တယ်ဆိုရင်တက်နဲ့ရှင်တဲ့အခါကျရင်နှေးတယ်ပေါ့နော်အဲ့လိုမျိုးခံစားရတယ်ခံစားပြီးတော့နောက်ဟိုကကြတော့ဒီဟိုအစိုးရကအဲမီဒီယာတွေကိုပေါ့နော်ဥပမာပြောရတယ်ဆိုရင်ဒီအစိုးရကနေပြီးတော့မီဒီယာတွေကိုသူတို့သတင်းထုတ်ပြန်တဲ့အချိန်မှာဘယ်အတုံးနှုံးဘယ်အတုံးနှုံးပဲသုံးရမယ်ပြီးတော့ဒီအတုံးနှုံးမှမသုံးဘူးဆိုရင်ပေါ့နော်ဒီသူတို့စီကပြီးတော့ညီမမြင်ရတာတော့ဒီအစိုးရကနေပြီးတော့ထုတ်ပြန်နေတဲ့သတင်းကိုပဲညီမတို့အနေနဲ့မီဒီယာတွေကပြန်ရေးရမယ်ဆိုတဲ့ပုံစံမျိုးအထီကိုသူတို့အနေနဲ့ထုတ်ပြန်ခဲ့တယ်ပေါ့နော်အဲ့လိုမျိုးကြတော့ဒါနိုင်ငံတကာအတိုင်းအဝိုင်းမှာကြတော့ဒါလက်မခံနိုင်ကြအောင်လည်းပေါ့နော်ပြီးတော့နောက်တစ်ခုကကြတော့ဒီမီဒီယာတွေကိုဒီအရင်လဲရပေါ့နော်ဒီနေ့ဒီဒေတာကိုဝင်ခွင့်မပေးဘူးမပေးဘဲနဲ့လွတ်လပ်စွာဝင်ခွင့်မပေးဘူးပေါ့နော်မပေးခဲ့တဲ့အချိန်မှာအခုချိန်ထိလည်းဒါအစိုးရစီစဉ်တဲ့ဟိုကနေပဲတွားရတယ်ပေါ့နော်လုံခြုံရေးတော့ပေးပါတယ်ဒါပေမဲ့ဒီသူတို့အနေနဲ့အစိုးရကဒီစီစဉ်အစီစဉ်တဲ့မီဒီယာတွေလွတ်လပ်စွာတင်ပြယူခွင့်မရတဲ့အချိန်မှာဒီဟိုဘက်ကပဲဒီဘင်္ဂလားဒေ့ရှ်ဘက်ကပဲအကုန်လုံးရောက်သွားပြီးတော့အကုန်လုံးကဒီဘယ်လိုပြောမလဲဒီမြန်မာနိုင်ငံပေါ့နော်ဒီပြည်သူတွေကပါဒီမီဒီယာတွေကိုအထင်မြင်လွဲတာတွေပါဖြစ်လာတယ်ဘာလို့လဲဆိုတော့အဓိကတော့ access to information ဒီတရင်ချက်လက်ကိုညီမတို့အနေနဲ့ဒီလောက်မရဘူးမရပြီးအဲ့နေရာကိုလည်းဝင်ခွင့်မရှိဘူးမရှိတဲ့အချိန်မှာဒီဟိုဘက်ကလည်းဒီအင်းနဲ့အားနဲ့ပေါ့နော်သူတို့တည်င်းရဲ့အချက်အလက်တွေပြီးတော့ဓာတ်ပုံတွေပြီးတော့ဗီဒီယိုတွေအစဟိုညီမတို့ဒီတည်င်းထောက်တွေစီကိုပါသူတို့က online ကနေပို့တယ်ပို့တော့ဘယ်နေရာမှာပါဖြစ်နေလဲဆိုတော့ကြာမီဒီယာတွေကများတော့ပြင်ဒီသူတို့ဘက်ကဟိုဘက်က site ကိုပဲ rely လုပ်ရတဲ့အချိန်မှာဒီတည်င်းဌာနတွေအနေနဲ့လည်းဒီတစ်ဖက်တည်းနဲ့ပဲ run တဲ့ပုံစံမျိုးနှစ်ပတ်လောက်ဆက်တိုက်ဖြစ်သွားတယ်အဲ့အချိန်မှာအဲ့အချိန်ကဆက်ပြီးတော့ဒီပြည်တွင်းရပေါ့နော်လူတွေကဒီမီဒီယာတွေကိုအဲ့လိုမျိုးအပြစ်တင်လာတယ်ပေါ့အပြစ်တင်လာတယ်အဲ့ဒါအစိုးရနဲ့ဒီမီဒီယာနဲ့ကြားမှာလည်းအဲ့လိုမျိုးနည်းနည်းအစင်မပြေတာလေးတွေပေါ့နော်အဲ့လိုမျိုးရှိသွားနိုင်တယ်လို့ထင်နေရှင်ဟုတ်ကဲ့ဒီတော့ကျွန်တော်မေးချင်တာဒီသတင်းရယူခွင့်နဲ့ပတ်သက်တာပါသတင်းရယူခွင့်ဆိုတော့ကျွန်တော်တို့က
ni bilai baru, no ni jemal belau tain hari jenaru teringat ikhwan sih dulu. Dikeh lu semua pegol elu gak boh, jenaru ni lembian ni ane teringat ikhwan bi ni ame, ni lembian ni ane lu gak boh, jenaru tu dilumiu dikeh u crisis dikeh tu cedek cedek kalama jenaru wah. Macamana terus asalnya buat mewujud, tuh tuh betul mewah melihat berdi. Jadi hari isu ni apa terbilang macam, dikeu specialised utara, biaya sokongan situ, kan bilang macam, macamana terus asalnya buat pengundang jual lebih ni sokongan jenar usaha. Dikeu lu dah lupa kan di hago, ting cipta mana yang berlaku di usaha. Mama, dekat mana macam orang di seorang tu yang biar terus orang kah report ini tu kulu macam orang di seorang tu, awak siapa dia? เป็นระบบของจันทร์เราจันทร์เล็กๆยังมีอยู่ทุกทุกอย่างเดียวหาไม่เจอเนี่ยมาแต่เพียงเดียวไม่ว่าหมดเลยส่วนจันทร์เราดีเราหนาเลยเอาหนาเลยเอาแล้วที่อ่ะมันก็ต้องหาดาวมองตัวอันนี้พี่ว่าฮัลโหลมีเมียส่งงานเขาเลยแต่แกแต่แกอุตส่าห์เลยจะเลี้ยงเราพี่ว่ามาเหี้ยเขาเลยแต่เดี๋ยวพี่อ่ะมาวันนั้นส่วนไอ้เรื่องมโหเป็นเนี่ยส่วนอันนี้ทุกอย่างจะส่วนอารมณ์ก็เลี้ยงอยู่เองจันทร์เราได้ไม่ได้มาดูทุกอย่างดูคอมเพลชีได้ได้ไม่
jing mau pergi naik. Soro, amar orang beri kain je ni dulu ni. Soro, orang ni jadi dah orang soro beri baju pun ni, pergi ubi aja. Pergi mana soro orang dekai orang tete ada di tak beri ye puno. Di jalan tu pergi ye, kios ura ha, tiada ha soro orang alung jalan ni. Soro, pergi tak beri pergi soro di tiwen di bawah di macam ni, dengan negara di alung ha. Soro, asyiknya ni soro cengkung ni ni. Baru pergi ni soro soro ni, songkan ni ni. Tapi saya ni orang tetap nasi ni. Soro, ayo lupa. ท่านดีด้าลูกเป็นนักกู้เชียร์กู้เองมาบ้านนักบุญเวียนมาเขาเองมาช่วยเจ้ามือเราเปลี่ยนมาอย่างไปสู่ดาราแต่ถ้าก็ทุกอย่างเช่นเราทุกอย่างเราอารมณ์ยงเชียร์นั่นก็เป็นไปได้ส่วนคนยังไปได้ส่วนเนี่ยนั่นก็จะเราดีจะเราเป็นการสื่อสารในเนี่ยก็จะเราตั้งใจทำสิ่งดีอะแต่ยังทุกอย่างมือเช่นไรใครมามืออ่านในเนี่ยข้าจะเราจะเราพับลิกเทมาดีจะเราทุกที่มาจะเราเฟซบุ๊กมาลูรีจ้าเรามาตัวเราตัวเราเองใหญ่ที่เราก็จะเรามาคู่ทุกอย่างเอาไว้ แต่แกก็ลูรีจ้าเรามาโอ้กูเองลูรีจ้าเรามาดีสิ่งใดอย่างใดแล้วกูเองเนี่ยโอ้ลงว่ากูไม่ใช่เนี่ยลูรีว่าใต้ใครได้พิจารณาโอ้สู้ดีกันยังไงมีอะไรแต่ได้ยังก้าวเนี่ยลักษณะมันโหสิ่งที่ดีใจเนี่ยชินี่อ่ะอิมเมชั่นฉะนั้นอาเจียมาเลยไปดิลูยังแซมไม่หายด้วยเนี่ยมาเลยดิลูพิจารณาสุเวห์ฮามิวิพิจารณาส่วนส่วนอันนี้เนี่ยแกเล่าไม่สุเวห์ได้ฉะนั้นลู เราเล่าไม่สวยเนาะดำเราเล่าไม่สวยเนาะดำเราไม่สวยเนาะเราจ้างนี่เราจ้างเราอย่างเราเล่าอย่างเราเล่าไม่สวยเราเล่าไม่สวยบลูปงนั้นเราเล่าเต็มเลยสู้เอาเจียมไปยังไม่จันทร์เราดีเนี่ยไปยังไม่จันทร์เราเต็มที่มาเองเนี่ยเจียมไปกวนสิ่งเนาะบลูเจียมไปเต็มเนาะจันทร์เราบาลูเจียมสู้อาชีพ So, ดีกว่าเอ็กเซสตูเอฟเฟอร์มิชันแมนเจอร์ฉันรู้มองรู้ว่าที่ฉันรู้ฉันรู้ตอนนี้มาอยู่ปีตัวเดนฉันรู้ส่วนใหญ่ส่วนมูฉันรู้ตัวเขาเป็นประมาณว่าจะเกี่ยวเอ็กเซสเจอร์เรื่องเดียวละท่านนี้ถ้าเรื่องไม่เกี่ยวกับเรื่องนี้ก็ลาบีก็ตัวมูต้องมาจบแต่ไม่รู้ถ้าก็ไปทางเล็กเช่นมาไปทางนี้บุกเข้าไปไม่รู้เพื่อนบีเลนเดียกันจะรู้ว่าเราดานุรีดามาไปแล้วก็เดี๋ยวเราดูแลเราไปเราไม่เนี่ยว่าจะเนี่ยมาโมหูถ้าดูเลี้
ไอ้ตัวเยอะกว่าดูเลยสัตว์ใหญ่กว่าดูเลยเนาะเพราะว่าไอ้ตัวมีเดียกูพี่ว่าโยงเนี่ยมันเราทำไม่แม่เนี่ยโอ้มันเราคอมเลยคุยไปอ่ะคุยอ่ะเราไปเป็นบ่าวเนี่ยตัวตุ้มมาเลยเช่นตัวที่อาศัยเราเลยยานเลยเข้าใจไหมเพื่อเตรียมมาเลยส่วนที่อาศัยเราเลยยานเลยเข้าใจไหมขณะนั้นเลยส่วนนี้ได้เลยนี่จะน่าจะว่าจะน่าที่เราไม่ยืนยันเลยใช่ไหมแต่ในตัวเราดูแลตัวเองอยู่เพื่อไปละไปอ่ะเข้าใจไหมล่ะถ้าสูงเช่
ในการที่เอาในการมีเดียเล็กของสุดท้ายมีบ่เนาะคือตัวยูนั่นเช่นกันจะรอเช่นเมื่อเช้านี้ถ้าสาบานี่มันเน้นเน้นสาบิวดูพิมพ์เจ้าตัวเกี่ยวกับเสื้อเรียนเอาไปทำเนี่ยฉะนั้นไอ้ยาที่กูบอกว่ามีมาลูกโอ้ดูอะไรโอ้เรื่องนั้นก็จะสอนเรียนเอาดูอะไรเพราะฉะนั้นไม่ได้ยาเมื่อวันที่คุณเรียนสายอะไรบ้างนะฉะนั้นในงานยาบ้านมีราคาอะไรบ้างส่วนไม้ที่ยาเนี่ยพัฒน์ตัวไม้ผมว่ามาเดี๋ยวเราเรียนดูข้าเดียร์มุสลิมดูข้าเดียร์มาไม้ที่ยาคุณไปแล้วก็ฉะนั้นฉันก็เชื่อใจเลยเนี่ยผมคิดว่าเราถ้าเราถ้าเราได้ไม่ทำผู้ชมกินเลยไม่ตัวเราเดียวเชื่อจูดว่าเนี่ยตัวเราตัวเราสโลถ้าเช่นเดียวกันตัวโอเปอเรชั่นเราเนี่ยยามาตาเรื่องเราเป็นปาร์ตานคิดว่าเช่นอย่างผมดูเรื่องนี้จากเราตัวเราดูว่าเลยไอ้ลูกไอ้ลูกจะโดนอะไรไปบ่โอเคไอ้ขนาดนี้จะเอาอุ้งขมังเลยสิบาทขมิ้นมาคู่กูอ่ะโอเคอุ้งขมังเลยพี่ว่าขมิ้นคิดว่าไม่จริงอะไรเลยเช่นเทมุนีประเดี๋ยวนี่งานเล็กขนาดนี้ก็เตรียมมาเยอะสิเยอะสิเกี่ยวกับอะไรล่ะแม่แม่เนี่ยเดี๋ยวตอนนี้
มองดูมาเลยที่เดี๋ยวนี้เช่นนี้สูญญาตรีที่ยามุดีกันเลยกว่าชาวบ้านนี่แต่เมื่อต้องเช่นนี้เนาะสามีนี่สัญญาอยู่เลยพี่เออกิจการยาดีมองดูกิจการนี้เป็นแบบอะไรเลยจังพี่จะไหนเนี่ยน้าสมีก็จะนำมาจ้าลูกเนี่ยน้าสมีก็มาบ้านเลยสามีนี่สัญญาหนูมาพี่ตัวเดียวกิจการเป็นแบบนี้มองดูอาจารย์พี่มีแบบอะไรเนี่ย โอเคอุ้มเอาเลยไลน์มามาหนีไปบ้างนะจันนารู้อะไรกิจสาวเซฟซึ่งรู้บ้างไหมจันนารู้มีคนนั้นมาเลยใช่ไหมสรุปอุ้มเอาเลยคณะสร้างไปบ้างนะสรุปดีพิเศษที่คุณลงมาเนาะมองดูมาพิจารณาเป็นที่ประคายดีจะได้ที่คุณลงมาข้าจะว่ารอในงานน้อยแต่ไม่กันปกติดองเซนซูจีเน่เด็กเกอโฮโฮจะขายได้นาริมอยู่ได้นาริเฮนิบาดาวันนี้เด็กข้าผมไปกูเจ้าหน้ามีพี่ด้วยตัวด้วยจะไปผมเข้าเด็ก มีอะไรก็ไปจะนัวเขาเชื่อสุดเลยสรุปที่อายุที่คุณลงงาจะนัวดีตั้งแต่เนี่ยนะคุณส่วนดีเนี่ยเราได้เป็นงานปกติดองเซนสุจีกูดีตู้เย่โอ้แต่แกไม่ส่วนยังเนี่ยเป็นรูปแบบที่เป็นอย่างแกวันยี่มาลูโอ้อามาลูเช็คเงินยาเรนโอ้ดูเย่โอ้นูเวสุชินีอาลงอ่ะแต่เช่นนัวดีปกติอ่ะดองเซนสุจีเจ้าเนี่ยเนี่ยบอกมีอะไรตัวนี้เนี่ยเลยเช่นนัวตู้ เอลดัสอพยพสวัสดีแต่ที่เราไม่อพยพตู้ทั้งหมดนี้ลิลลาบิทาบิทาเราชี้แจงว่าน้องดัชมอนดูดูส่วนตู้เองมาอันนี้นั่นดูเจ้าเจ้าจ้าในเช่นมาตู้ดองซันสุจีจะบุกทาวิสุดองไปแล้วตัวว่าภาษาดองซันสุจีอันยิ่งในส่วนวิเวกันแล้วเนาะเราเช่นที่ทุนในการได้แค่การวิเวกันแล้วสำหรับไอ้ลูกเช่นนี้ที่พิจารณาเลยค่ะฟ้าจ้องเลยลูกที่อาดูอยู่ซาเลยนั่นคือจะน้องบ้าจ้องเลยลูกมีอะไรข้ามาได้ไม่จ้าวจะน้องดู ที่หายพิจารณาสมัยแต่แกยังยังตื่นเนี่ยมันยังยังวันนี้อาบอสิบอสิบีนี้อาบอสิบจะขาดตรงนี้มาไอ้มาโอ้บาลายสันสันดูมีสันสันท่าเราได้ได้อุ้มมองเลยไม่ได้กิจจ์ไอ้เจ้าเราจะนอนเส้นอะไรถ้ามันอยู่ดาวนี่เดี๋ยวจะนอนยังได้ไม่นอนเลยเป็นอะไรสรุปที่เราเชื่อมาก็ว่าบ้ามันจะไหนมันกูยังไหนยังไม่อะคุณอาบอสิบอสิบีน่าบอสิบอสิบเนี่ย เว็บมือเดียวต่อจากมือเดียวนี่อะไรเดี๋ยวจะนอนเช่นอะไรไอ้พ่อมาเป็นลูกต้นใจแต่ยันเราดองท่านสุจีนั่งไงตะกุยน่ะจะนอนไม่เจอนะตะกุยเราตีจาวาเลยเพราะว่าเราเสด็จไปเส้นที่เขาจะเราดองนั่งไงเปลี่ยวกันน้องมาปลาเลยเดี๋ยวจะมีเนี่ยเปลี่ยวไอ้ที่เจ้ามาก็ตุ้ดยาวไปที่จะเราดีพิจิตรมือเขาขันเลยครับเดี๋ยวจะเนี่ยช่วงเวลาเดียวจะเนี่ยพูดที่เราคุ้นขันกันจะเราบอกเลยไอ้เราจะนอนมีประมาณกี่วันไม่รู้เช่นตอนท่านสุจีอะประม
ကောင်းမရှင်ရဲ့အကြံပေးချက်ကိုတော်တော်အားကောင်းပါတယ်။အလုပ်ကြီးလိုက်မယ်လို့သူတွေးတယ်။ဒါကိုစောင့်ကြည့်ပြီးတော့နှစ်ဖက်ဖွဲ့စည်းအနေဆုံးတော့နိုင်ငံတကာဖွဲ့စည်းကကိုဗစ်အာဏာပေါ်ယုံကြည်ပြီးတော့စောင့်ကြည့်လိုက်မယ်လို့သူတွေးပုံရပါတယ်။ဒါပေမဲ့သူမမြင်ထားတဲ့သူတို့လည်းမထားတဲ့ပြဿနာတော့တနေ့ရုပ်ရည်တနေ့အတူရှိဟုတ်ဟုတ်လုပ်ကြံတဲ့အားအချိန်မြင့်သွားပြီးနိုင်ငံတကာက
မျိုးတိရတော့မလုပ်နိုင်တဲ့အပေါ်မှာအချိန်အားဖြင့်ဟာတော်တော်လေးကိုပြစ်တင်မှုအချိန်ရသွားတယ်ဆိုတော့သူကပြစ်တင်မှုအချိန်ရသွားလေလေဒေါ်ဆန်းစုကြည်အနေနဲ့ချင်းဘုရားနောက်ကပို့ဆောက်ရလေလေပို့ဆောက်ပရမတော့ချင်းနိုင်တယ်ဒါပေမဲ့ပြစ်တင်မှုပုံများတော့ဘယ်တော့မှမလုံတော့တော့သူတော့ plan ဆုပ်ဆုပ်ရဲဆုပ်ရဲနဲ့ကျွန်တော်ထင်တယ်ဒီအချိန်လူရောက်သွားတယ်လို့ထင်တယ်ကြက်တဲဟုတ်ဒီကြက်တဲဟုတ်ရောက်သွားတယ်ဘာလို့ဆိုတော့ဟိုဘက်ကအရန်အားကောင်းပါပဲနောက်တစ်ခါကျွန်တော်သတိထားမိတာပါလဲဆိုတော့ဒီ operation ကဒီ25ရက်နေ့တိုက်ခိုက်မှုကပြည်တွင်းမှာတိုက်ခိုက်ဖို့ထက်ပြည်ပမှာကျွန်တော်တို့ဒီလို issue ကတကယ် international issue ဖြစ်တော့လုပ်ထားလို့ရတယ်ဆိုတော့သူတို့အချိန်မှာတော့ရောက်သွားအရင်သိတာကအဲ့ဒီလိုရောက်သွားတဲ့အချိန်မှာအပြစ်ခံရဆဲရဆင်ကြလိုက်ဆိုတော့ဘုကကတကယ် mission သူရအောင်တောင်းမယ်ဆိုတဲ့ဟာမျိုးလောက်ကြံနေဆိုတဲ့တကယ်မဖြစ်ဖြစ်အောင်လုပ်တယ်ဆိုတဲ့ဟာမျိုးသူထည့်ဆွနေသွားတယ်ဆိုတော့အဲ့ဒီဟာကကိုတရားသေးမြင်တာနဲ့အတော်တူနေတာမျိုးရှင်ညီမကဘယ်လိုထင်လဲဒီဟာက
โอเคเอาเนี่ยมาก็เลยลงไปบ่เนาะเฉยที่ยูเอเนี่ยบ่พี่แล้วที่นักงานต่างประเทศบ่กูนี่เนี่ยมีเดียที่เนี่ยแหละมาด้อยดาบ่เนาะดีกว่านี่จ้ะเนี่ยจะรอจ้าตั๋วพี่บ่เนาะจ้าตั๋วพี่สรแล้วที่ตุ๋นนี่เนี่ยปฐมมาที่ปฏิญาณสาผิดแต่เฉยมาดาโลแอดได้เลยลงมาเทมูโลตุยูซ่าก็เลยผิดก้าวขึ้นไปเลยมั้ยโอเคว่าเช่นแล้วเจ้าตุ๋น มาด้วยแกอุบ่เนาะไม่เปล่าแกอุดําแม้อะคูอะเฉยมาတော့ဟိုဘက်ကလည်းဟိုဘက်ကအဖွဲ့အစည်းကတော့သူတို့အနေနဲ့ဟိုထွတ်တာမှာတောင်မှသူတို့ official account ရှိရယ်ပေါ့เนาะပြီးရင်သူတို့အနေနဲ့ကြည့်ဒီမြန်မာအစိုးရရဲ့တည်ထောင်ပြန်မှုနဲ့အိဘက်ကအဖွဲ့အစည်းပေါ့เนาะအာဆာရဲ့တည်ထောင်ပြန်မှုကိုရှင်းကြည့်လိုက်မယ်ဆိုဟိုဘက်ကပုံမြင်တယ်ပုံမြင်တဲ့ပြင်ဒီ statement တွေပါရယ်ဆိုလဲဒီနိုင်ငံတကာအဆင့်တန်းနဲ့သွားပြီးတော့ကြည့်မယ်ဆိုဟိုဘက်ကပုံပြီးတော့စနစ်ကျဟုတ်ကဲ့အင်္ဂလိပ်စကားလည်းပို့ကောင်းပြီးတော့ဒီဟာကိုတိတိကျကျပျံစင်ထားတာမျိုးတွေ့ရတယ်တွေ့ရတယ်ဆိုတော့ဒါ ဟိုဘက်ကအကျဉ်းဖက်အဖွဲ့စည်းရလဲဒါသူတို့အနေနဲ့တိတ်တိတ်ချာချာကိုပြင်ဆင်ထားတာလည်းဖြစ်တဲ့အတွက်ဒါအခုချိန်မှာတော့ဒါတော်တော်လေးကိုဒါနိုင်ငံတကာအတိုင်းအဝန်းမှာပေါ့နော်ဒီမြန်မာနိုင်ငံရဲ့ ဘာကူလမကမှာဆုံးပေါ်လေအားလုံးအစ်စ်တင်နေကြတာဒီဟာတကယ်တော့တဖက်နာကိုတဖက်နာတဲ့ကြည့်ပြီးတော့ကြည့်ပြီးတော့သူတို့ပြောနေတာလေလို့ကျွန်တော်တို့ယူဆပါတယ်ဟုတ်ပါတယ်ခင်ဗျဘာကြောင့်လဲဆိုတော့ဗျာတွေ့ကြည့်ပေါ့တကယ်တမ်းဒီဘက်ကနေပြီးတော့ဒီအတွင်းထဲမှာလာရောက်ပြီးတော့သွားလာမှုဆိုတာလည်းစစ်ရေးမှာရောက်နေတဲ့ခါကြတော့အရာရာဆွေးနောက်ဒီကိုလက်မခံနိုင်တာလေစာနာကြည့်ပေါ့ ဟုတ်ကဲ့ဗျာဒါမဲ့ဆိုလို့ရှိလို့ရှိရင်ဒီကိစ္စတွေကပြောမယ်ဆိုလို့ရှိရင်မြေသားတောင်စခန်း30ကိုတစ်ချိန်တည်းတစ်ခါတည်းတိုက်ခိုက်ခံရရတဲ့ဘက်မှာကျွန်တော်တို့အနေပြီးတော့ဒီကျွန်တော်တို့နိုင်ငံအနေပြီးတော့ဥပမာလို့သူလူမျိုးတော့တက်ပြတ်မှုဆိုတဲ့အတိုင်းဒါလည်းနိုင်ငံတကာချင်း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 နဲ့သူတို့တော်တော်နဲ့တကယ်ကိုအဖြစ်ဆုံးဖြစ်နေတဲ့ဒီနိုင်ငံကိုနော်ဝိုင်းဝန်
ကျွန်တော်တို့ကတော့ပြောလို့မရခင်ဗျာကျွန်တော်တို့ကတော့ဒီဖြစ်နေတဲ့အခြေအနေနဲ့အမြင်တွေကိုပဲတင်ပြဆွေးနွေးပေးနိုင်တဲ့အဆင့်ပဲရှိပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါဆက်ပါဟုတ်ကဲ့ကျွန်တော်တို့ဒီရတဲ့အချိန်မှာကျွန်တော်ဆွေးနွေးကြတာပါလဲဆိုတော့အခုနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကစကားပြောမယ် Thank you ဟုတ်ဖြစ်လာတဲ့အခြေအနေပေါ့နော်ဒါပြောရရင်တော့ဒီတကဘာလုံးကိုဒါနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကဒီအစိုးရရဲ့ရဲ့သဘောထားကိုသူရှင်းရှင်းလင်းလင်းပြောမယ်လို့ကျွန်တော်တို့ယူဆလို့ရတာပေါ့နော်သို့တော်လည်းကျွန်တော်စဉ်းစားမိတာကနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့ကုလသမဂ္ဂထွေရင်ညီလာခံကိုတက်ချင်းမတက်ချင်းကိစ္စကိုကျွန်တော်အလေးနဲ့ထင်ဆင်းစားတယ်ဘာကြောင့်လဲဆိုတော့ဒီ
to where she looked in. The Genaro, the Matachi de Boma, or say, take a new kid about him, who the other blue tenant. So, Daro, Senadia Bono, could you, ဟုတ်ကဲ့ဟိုဘာတော့ဒေနာရှင်လည်းပြီးခဲ့ဒေနာရှင်လည်းမွေးရဆက်နေသူဖုန်းနေတယ်ပြောနေတယ်လို့ဆိုတော့ပြီးရတယ်ဆိုတော့ဟိုအဲ့ဒီခွင့်ရတော့ Facebook page ပြောဖို့ခွင့်ရတော့သူဆုံးရှုံးသွားတယ်တော်တော်လည်းပဲအဲ့ဒီရက်တွေမှာကျွန်တော်တို့လက်စိတ်ကူနေတာတစ်ခုကပါဆိုတော့ရောင်းစမ်းကြည့်နိုင်ငံသားရောက်တယ်မှာဒီမှာပြဿနာတွေလည်းတက်တက်နေတော့ဒီမှာလည်းကျွန်တော်တို့မသိနိုင်တဲ့သူသူခက်ခ
ကိုပြီးအားလည်းထုတ်ပြန်တယ်ကိုပြီးအားလည်းအကြံပြုစာထုတ်ပြန်တဲ့နေ့မှာတိုက်ခိုက်နိုင်တယ်လို့သက်ဆိုင်ရာဖွဲ့စည်းသူချိုးပြောထားတယ်လို့ပြောခဲ့တယ်ဆိုတော့ဒါလည်းသူမန်ရှင်းလို့ဒါဘယ်သူပေါ်ပြရတယ်ဆိုတော့တို့မှလည်းဟိုတို့ဘယ်လိုပုံမှန်ဒီလုံးလုံးနေကြနေလုံးလုံးနေတဲ့ပတ်သက်လုံးတိုင်းမဖြစ်လာသေးတယ်ရှိပုံရတယ်သူစိတ်ကူးထားတယ်မဖြစ်တာလည်းရှိပုံရဆိုတော့ထောင်ချောင်း
ตัวนี้จะเราดิมุสลิมเราบอกว่าเวลาเมื่อเข้าเนี่ยอาจารย์ก็รู้ดีอะไรตัวเชิงจามุริชิเดียวจะต้องตัวนี้มีวันนั้นเนี่ยเราก็หัวเนี่ยเราคิดว่าเขาบอกวิสคาร์เรนต์ปูมีอะไรก็ดีอะไรมาตัวอะไรปูเขาเนี่ยสุดท้ายจะรู้อะไรมาตัวอะไรก็ไม่รู้มาหกแต่ว่าปูนี่เป็นปูเล็กๆปูเล็กๆโอเคปูนี่เล็กๆจ้าเนี่ยมาบลูดิวซ่าเลยตัวจะมาตัวจริงอ๋อมาก็ดอบลูดิวซ่าเลยสอดีแต่แกรู้ แต่ก็ลูกไอ้เฉยมาเลยยูเอ็นก็เนี่ยพี่อ๋อสุดท้ายบอกเนาะที่มาในเงี้ยดีลูกคนยีเนี่ยเป็นตัวพี่อ๋อที่แข่งท้าเลยเมื่อสิ่งที่ดีบอกที่ตัวประกันนี่พี่อ๋อเลยพี่อ๋อยูเอ็นอพยพสิ่งกูรายงานกูตัวนี้เนี่ยยี่มาในเงี้ยบอกเออเพราะฉะนั้นบอกเนาะพี่พี่อ๋อแต่ดีฮาร์ดีอ่ะที่มีมาสุดยอดประกันนี่พี่อ๋อเช่นเดียร์เนี่ยดาวมาดาดีฮาร์ดีอ่ะมหัศบุญมหัศบุญสบายพี่อ๋อสุดท้ายมีมาสุดยอดประกันทุกอย่างจะได้ท
ပေးနိုင်မယ်နဲ့ပေါ့နော်အဲ့လိုအရင်ဖိအားပေးတဲ့အချိန်တွေမှာရှိတာတွေ့ရပါတယ်ရှင်အဲဒါကြောင့်မို့ညီမထင်တာကတော့ပေါ့နော်ဒီသူတကယ်လို့တွားပြစ်ခဲ့တယ်ဆိုရင်တော့ခုနကကိုတရားသူပြောသလိုပဲဟိုဒီအများကြီးနဲ့ဒီခေါင်းဆောင်တွေအများကြီးနဲ့တွေ့နိုင်မယ်သူကိုယ်တိုင်ပြီးတော့အဲ့ချိန်မှာနိုင်ငံတကာကလည်းသူပြောမဲ့စကားကိုပေါ့နော်ဒီအတိုင်းခံပုဂ္ဂိုလ်ပြောမဲ့စကားအကုန်လုံးမျှော်လ
三木奶奶是我媳妇的先，我找你妈看了。你妈了，不如买皮皮包呢？我多给点来包，多给点来，多给点水，不必要好，不必要来，弟弟也要，不必要来的，弟弟包不要拿来露天。那就来的，突然你那个嘛，所以这个把楼啊，那个广场的这样嘛，吃点多讲，土困难的呢，就是说，这个三八大问题比较广场的呢，土困难的呢，土个长比较，土困难国家先变来，土啊先变来的，第一那个伢那里有土啊先变来的。这些那些的都提要的，把它是安内了。今天哈里啊，今天如果安内了，不是先安的安内的，对就完了安内的。所以看见了后面，提要么啦，所以还没有呢。啊，苦路青年家了完了嘞，我单立马的看嘞 ，life 嘞里面那个那个，就单立马的阿龙嘞配他嘞，所以嘞呗 ，OK 吧嘞。今天如果了，哦，阿龙立马的，我第二了，那里哈个不比较嘛。哦，我那你就送下来呀，那都就算了。美国表来说了，然后后边个保罗我们寄来呀呗，说后边个要拿，不要拿，说我们自己。说后多比这些事都搞了，不搞那个了，现在那个现在，咱们国家的这种什么政府，如果讲这种的 management 的这些，欧洲的这些，像老师的这些，什么现在，龙昨天要是接触伢子呢，蛮年轻的那多，接触伢子呢，就那路的，一个人家没变是用事情，立马呗，也拿了嘛去办嘞，就那路，是那人家 RFA radio 事情的过来，立马的，三个买就嘛，比送的嘛去办嘞，拿钱继续回家嘞，到达先背到阿龙，就那路，阿龙啊，你接触途径，先去将多家里办嘞，明年伢子去办嘞，呀。Listening to Radio Free Asia. This is Radio Free Asia.
This is Radio Free Asia.